2018ခုဖေဖော်ဝါရီလရဲ့25ရက်နော်ဒီနေ့25ရက်နေ့ဖြစ်ပါတယ်အဲဒီတရားဓမ္မဟောပြောချက်ကြီးစလာကြတာဒီနေ့9ရက်မြောက်ဖြစ်ပါပြီဖေဖော်ဝါရီလ27ရက်နေ့ကနေပြီးတော့ဒီနေ့25ရက်နေ့ဒီပေါ့ပြောလာကြတာကတော့တိတ်တော့ရှင်းပြောင်းလေးဦးအဓိကပြောကျင်တာကလည်းပဲတရားတွေဟာသဘောဝတရားမဟုတ်ဘူးလူတရားတွေဖြစ်တယ်လို့ဆိုတဲ့အကြောင်းကိုအဓိကပြောလို့ရရင်ကနေပြီးတော့ဒီစကားကိုပြောတာပါဗျာဘာဖြစ်လို့တရားတွေဟာလူတရားတွေလို့ပြောရတယ်လို့ဆိုရင်သဘောဝတရားတွေကဘာသာတရားတွေကသဘောဝတရားတွေကိုဘာသာတရားတွေကပြောကြတယ်။ဘာဖြစ်လို့လဲလို့ဆိုတော့လူတရားတွေကိုလူတရားမနိုင်ကြဘူး။လူတရားတွေကိုလူတရားတော့ခင်ကြတယ်။ခင်တယ်ဆိုတာလူတရားလည်းပဲသူ့ရဲ့အစီယုံလေး။လောကလို့ဆိုတဲ့လူရဲ့အစီယုံလေးပြတ်သွားမှာဆိုရင်လည်းအဲ့ဒီအစီယုံကိုထိကြောင်းတဲ့အရာကိုလူအချုပ်ချာဆိုပြီးတော့သူတို့ကနေပြီးတော့တတ်မှတ်ပြီးတကလားအဲ့ဒီအချုပ်ချာကိုထိကြောင်းမဲ့သူကိုအချုပ်ချာအာနာအပ်တယ်ဆိုပြီးလောကနေပြီးတော့အာနာအပ်တာဟုတ်သူတို့မနိုင်ကြဘူးအချုပ်ချာအာနာကိုရထားတဲ့သူကလည်းပဲဒီအချုပ်ချာကိုထိကြောင်းမှုအတွက်ဟာလုံလောက်တဲ့အနေထားမရှိဘူးအဲ့ဒီလိုဖြစ်တဲ့အခါမှာတော့လုံလောက်တဲ့အနေထားမရှိတဲ့ခါမှာတော့တော့ဘဝဖန်တီးလာတယ်လို့ဆိုရအောင်လို့ဒါပြောခဲ့ပါတယ်။ဘယ်လိုလူချုပ်ချဘူးလူတွေကမနိုင်တယ်လို့ဆိုတော့မနိုင်နဲ့မနိုင်ရပြီ။ဘာဖြစ်လို့ဆိုရင်တော့လူအချုပ်ချသူကဘာမှမဟုတ်ဘူး။သူကပြောမဆိုရင်တော့လူသားသူ့ရဲ့လူသားအစုရဲ့မပြတ်စည်းဖို့ပိုင်ဆိုင်ရာညီညွတ်မှုကိုတည်ဆောက်ထားတဲ့အရာဖြစ်တဲ့အတွက်လူချုံချာပေါ့နော်ဥပမာမြန်မာပြည်ရဲ့ချုံချာဆိုတာမြန်မာပြည်ရဲ့ချုံချာမြန်မာပြည်မှာချင်းနေချင်းနေရှမ်းနေမော်နေအစရှိတယ်ဗျအဲ့ဒီလူလေးတွေစုပြီးတော့နေကြပါလို့ဆိုတော့ပြည်အောင်လူစုနေကြပါဆိုတော့အဲ့ဒီလူလေးတွေမှာဘသူမှနာသွားတာလည်းမရှိရလျောင်းဘသူမှตาသွားတာလည်းမရှိရလျောင်းအားလုံးကနေပြီးတော့ခုတ်တိုင်ခံနိုင်ပေါ့အဲ့ဒီလိုမျိုးလိုဖြစ်အောင်စီကံကလနာလုပ်ပြီးထားတာကိုမြန်မာနိုင်ငံရဲ့အချုပ်အခြာအခြေခံဥပဒေဆိုပြီးတော့အဲ့ဒီလိုမျိုးလိုသတ်မှတ်တာပေါ့နော်ဒါမြန်မာနိုင်ငံရဲ့အခြေခံအချုပ်အခြာပါတယ်ပါဗျာခုနပြောတဲ့ဟာကတော့လူသားတူရဲ့ပြောမစင်တော့လောကရဲ့အချုပ်အခြာပါလောကလို့ဆိုတဲ့စကားလည်းပဲဒါမယမနီမဖြစ်ကြပါနဲ့လောကလို့ဆိုတဲ့စကားကိုပြောကြတယ်ဗျာပါမယွင်းနေပေါ့ဥပါဒ်ကိုဩကာသလောကဒီပြောရရင်တော့လူတွေနေနေကြတဲ့ဒီကဘာမြေလောကကြီးကိုဩကာသလောကလို့သူပြောကြတယ်တကယ်တော့ဩကာသလောကဆိုတာလူတွေရဲ့နေရာလို့သာပြောရင်ပြောရမယ်ဟာဖြစ်ပါတယ်နောက်တင်ခန္ဓာလောကဆိုတော့နောက်လူတွေရဲ့ဖြစ်ပျက်မှုတွေကိုဒါတိခါလောကလို့ပြောရတယ်တကယ်လောကလို့ဆိုတာကတော့လူဝင်ပဲတဏ္ဍာလောကဆိုတော့အဘုမဒိဋ္ဌာနေရောအကုန်ဆုံးကိုအဲတိခါတဏ္ဍာလောကလို့ဆိုပြီးပြောချင်တတ်ကြတယ်တကယ်ကတော့တဏ္ဍာလောကဆိုတာလူလောကပါပဲလောကလို့ဆိုတဲ့စကားကိုယ်တိုင်ကိုယ်ကပါဠိစကားမြန်မာလိုပြန်လိုက်ရင်လူလို့ပြန်ပါပါဘာဖြစ်လို့လဲဆိုရင်ခင်ဗျားတို့ဘုရားရှင်ခိုးနေတဲ့တော့ကြားမှုနေပါပဲသုံးလောကနာထောဆိုတော့ဟုတ်ပါဘူးခင်ဗျားခေါ်တာပါเนาะသုံးလောကနာထောဒါကိုမြန်မာပြန်တဲ့အခါကျတော့လောကသုံးပါးတို့ဤအကြီးအမှုဖြစ်တော်မူသောမြတ်စွာဘုရားလို့ဒီလိုမျိုးလိုပြောရပါဘူးရှင်းခါကပြန်ညလာလူသုံးပါးတို့ဤဆရာသခင်အရှင်ဖြစ်တော်မူသောမြတ်စွာဘုရားလို့သုံးလောကကိုတတလောကကိုဘုန်းတတလောကရဲ့လေလောကနာထောရဲ့လောကကိုလူသုံးပါးတို့ရဲ့
နာနာတာကိုးွယ်ရာဖြစ်တဲ့မြတ်စွာဘုရားဆိုပြီးတော့အဲ့လိုမျိုးလို့ပြောပါတယ်ဗျာအဲ့လိုမျိုးလို့ဆိုတော့တကယ်တော့လောကဆိုတဲ့စကားကလူဆိုတဲ့အဓိပ္ပာယ်ရောက်ပါတယ်ကဲလူဆိုတဲ့အဓိပ္ပာယ်ရောက်တာဖြစ်တဲ့အတွက်ပြုလို့တရားဒါလောကဆိုတာဘာဖြစ်လို့လောကဆိုတာလူလို့ပြောရတာတော့လူတယောက်ချင်းကိုလောကလို့ပြောမှာဆိုလူတယောက်ချင်းလည်းလောကလို့ပြောတာမဟုတ်ဘူးဟောလူတွေအစုပုံလိုက်ကြီးဖြစ်နေတာဟောလောကပြောတာအစုပုံလိုက်ကြီးဖြစ်တာလည်းကြုံပြောနေချက်ရှိတဲ့စကားလို့ဆိုရင်မိုက်တောင်းထဲမှာမိုက်တွေစုပုံနေတဲ့ဟာမျိုးလို့စုပုံနေတာမဟုတ်ဘူးလူတွေစုပုံနေတယ်ဆိုတာသူကလည်းတွားတဲ့သူနေသူကလည်းကွာတဲ့ကိုနေတယ်လို့နေတာမဟုတ်ဘူးသူစီးလေးနဲ့သူစနစ်ကလေးနဲ့နေတာထဲတာဟုတ်ဒါပြောဆိုတော့တယောက်နဲ့တယောက်ဆက်ဆက်ပြီးနေနေတဲ့အနေအထားဖြစ်တဲ့အတွက်အဲ့ဒါကိုလောကလို့ပြောတာပါ။ဟုတ်ပါဗျာ။ဥပမာပန်းကုန်းဆိုတဲ့ပမာစကားရှိပါတယ်။ပန်းကုန်းဆိုတာမန်းကွက်မဟုတ်ဘူး။မှန်ပါ။ပါလာဆိုတာပေါ့နော်။ပါလာကိုများသောအားဖြင့်ပန်းပန်းနဲ့ဒီလိုမြန်မာပြန်ရတယ်။ပါလာပန်းကွက်ကိုပါလာလို့ပြောလို့ရတယ်။မှန်ပါ။ဒါကြောင့်ပမာရရတော့အဲ့ဒါကိုလည်းတိတ်လည်းပဲစီစီစီမလုပ်တာဆိုတော့ပန်းပါလာဆိုပြီးတော့အဲ့လိုပဲအဲမာလာဆိုတာဟာပန်းရဲ့နာမည်လို့အဲ့လိုထင်တယ်။တကယ်ကတော့ပန်းကုန်းလို့ပဲအဓိပ္ပာယ်ရပါလေ။အခုလည်းလောကလို့ဆိုတာလူတယောက်ကိုပြောတာမဟုတ်ဘူး။လူအလုံးရဲ့တယောက်နဲ့တယောက်သူ့အချိုးအချိန်နဲ့သူဆက်ဆက်ပြီးတော့စုဝေးနေတဲ့ဖြစ်အကိုလောကလို့ပြောတာပါ။တမန်လူတွေကလည်းတကယ်ကတော့တယောက်နဲ့တယောက်ဟာအဆက်ပဲအဆက်မဲ့နေကြတာမဟုတ်ဘူး။တယောက်လုံးတဲ့လုံရက်တွေကဂျန်တဲ့သူတွေကိုတာတန်ကြီးတွေစူးနေစေတယ်။ဂျန်တဲ့သူတွေကလည်းပဲအဲ့လိုပဲတယောက်နဲ့ဂျန်တဲ့သူတွေကိုတန်ကြီးတွေစူးနေစေတယ်။အဲ့လိုလူတယောက်နဲ့တယောက်ဟာချိတ်ဆက်တယ်။ကိုတယောက်ထဲနဲ့ကိုရှင်းသန်းနေတာမဟုတ်ဘူး။ကိုတယောက်ထဲနဲ့ကိုဖြစ်ထွန်းနေတာမဟုတ်ဘူး။အဲတကယ်ကတော့အဲ့လိုမျိုးလိုလူတွေဟာတယောက်နဲ့တယောက်ချိတ်ဆက်ပြီးနေတာဖြစ်တဲ့အတွက်အဲ့ဒါကိုလောကပြောတာပါ။အဲ့ဒီလောကရဲ့ဒီစီယုံနေမှုဟာလူဒါပြောမစင်တော့အဲခေသန်းစီရမယ်လို့ပြောရမလို့ပဲပေါ့နော်လူသူ့နဲ့ထပ်တူတတ္တဝါတွေတည်းရနေပြီးတော့အပြင်ဘက်ကိုမထုတ်လိုက်နိုင်တာအဲ့ဒီလူတွေရဲ့ရှင်ဝေးမှုကနေပြီးမထုတ်လိုက်နိုင်တာလို့သူပြောရပါပဲလူတွေဟာဟိုတူအဟိုလိုသိညာလေးရဟိုလိုလေးလုံလုံဒီလူကလည်းဒီလိုသိညာလေးရဒီလိုလေးလုံသူသိညာလေးရတာသူ့အတွက်တည်းမဟုတ်ဘူးတလောကလုံးအတွက်ကိုသိညာရတာလည်းကို့အတွက်လေးတည်းမဟုတ်ဘူးတလောကလုံးအတွက်ပဲလို့ဆိုတော့အလုံးအားလည်းကျေစုပြကြတာပေါ့အဲလိုမျိုးလိုဖြစ်တဲ့အတွက်အခုဆိုလို့ရှိရင်လူဆိုတဲ့တတ္တဝါဟာဉာဏ်နဲ့တတ္တဝါတွေနဲ့ရှင်းကြည့်မယ်ဆိုရင်ဘယ်လိုမှရှင်းလို့မရတော့ဘူးပြောပါစေတော့ရှင်းခါကနတ်ဒီဝါတွေဖြစ်မာတွေဆိုတဲ့လူတွေရဲ့အစဉ်အတမ်းမျိုးလိုလူရဖြစ်ဖြစ်ပြောကြတာဘာလို့လဲတော့ဖန်ဆင်းနိုင်ကြပါဦးဥပမာဖန်ဆင်းနိုင်ကြတာဆိုတာပြောကြမယ်ဆိုရင်အခုခေတ်တယ်လီဖုန်းလေးလောက်ဒီတယ်လီဖုန်းလေးလက်တော်အားလောက်တကယ်ဘာလို့ဘယ်နေရာကလူဖြစ်ဖြစ်သူ့နဲ့တာချိတ်ဆက်ရှိလို့ခေါ်ပဲဆိုရင်မရမရှိရပါဗျာတင်ပါပါဗျာအဲ့လိုဆိုတော့ဘယ်နဲ့ဒီဟာပြောတဲ့စကားအတန်လေးရတော့ကဘာကြီးကိုပတ်မိအောင်ထိရှည်လျားရပါလားလို့ပြောချင်ပါဖြစ်တယ်ဒါတကိုးပေါ့အမေကဲကိုတကူဆိုင်ပါရောပေါ့နော်အဲ့ဒါလိုပဲမြေကြီးဝါနေပြီးမိုးပေါ်ပြန်လာပြီးစာလည်းပဲခင်ဗျားတို့သိချပြကြပဲတကယ်လူကတော့ယေတာမန်အရှင်မဟုတ်တော့ဘူးလို့ပြောကြတယ်ဘယ်တတ္တဝါမှအဲသူတို့လိုဖြစ်တာမရှိဘူးလို့ပြောကြတယ်ဒါပါပဲလို့ဖြစ်တာလို့ဆိုရင်တော့စုဝေးပြီးတော့တိဆောက်ကြပြန်ပြင်းကြလို့ဖြစ်တာလို့သူတို့ပြောရပါတယ်အဲ့လိုစုဝေးပြီးတော့တိဆောက်ကြပြန်ပြင်းကြတာကိုဘယ်လိုပြောရတော့လောကဟာဒီလောကကြီးကအတော်ကောင်းတဲ့လောကကြီးပဲလူတွေအတွက်အတော်တိုးတက်တဲ့လောကကြီးပဲလို့သူပြောရပါတော့เนาะမှန်ပါဗျာအဲ့တော့အဲ့ဒီတိုးတက်တဲ့လောကကြီးကနေပြီးတော့ပြက်ပြားစေနိုင်တာလူတွေစုဝေးမှုပြက်ပြားစေနိုင်တာတွေ့လာတကယ်သာဒီစုဝေးမှုပြက်ပြားရင်တော့တကယ်လူဆွင့်ရည်တွေလည်းပဲပြက်ပြားကုန်ပါလို့ဆိုတာမျိုးသူတို့သိကြတော့အဲ့ဒီစုဝေးမှုကိုဘယ်ဟာတွေကပြက်ပြားစေနိုင်တယ်လဲလို့သူတို့ကြည့်လိုက်တဲ့အခါလူတယောက်ကလူတယောက်ကိုစတဲ့ဖြတ်တယ်၊နာကျင်ထိခိုက်လုပ်တယ်။ဒါဆိုရင်လည်းအဆူဝေးပြတ်နေတာပဲ။လူတယောက်ပစ္စည်းကိုလူတယောက်ကနေပြီးတော့ဖိုးတယ်၊ဆိုးတယ်၊လူရက်တယ်။ဟောဒါကြီးလုံမိုးလိုက်လည်းပဲ။ဒါလူလောကကြီးပစ္စည်းပါပါပဲ။
လူလောကကြီးပြည့်စည်သွားတယ်ဆိုတာလူတွေသေသွားမယ်လို့ဆိုလိုတာမဟုတ်ဘူးလူတွေစိတ်ဝမ်းနေပွဲသွားလို့ပေါ့လို့မစုဝေးနိုင်ကြတော့တာလို့သူပြောတာပေါ့နော်အစုဝေးပြတ်သွားတယ်ဟုတ်ပါမှာပြီခုလည်းပဲတောင်းမှအစုဝေးဟာလည်းပဲပြတ်နေတာပဲလို့ပြောတာပါတိတ်ကြီးလူတွေဟာစိတ်ချလက်ချနဲ့ဒုနဲ့ဒုစုဝေးနိုင်တဲ့အနေထားမရှိသေးဘူးလို့ပြောတာအဲအဲ့လိုမျိုးလို့တယောက်ကိုတယောက်လိမ့်မယ်လှဲ့မယ်ကောက်ကျင့်မယ်လို့ဆိုရင်လည်းပဲဒီစုဝေးဟာပြတ်မှာပဲတိတ်တော့ဒါရီဟာတော့ဖြင့်တို့ပြင်းညက်ကြရအောင်ပေါ့ဒါဟာတော့ဖြင့်လူပချုပ်ချာဆိုပြီးကလာသတ်မှတ်ကြအောင်ဆိုပြီးရှေးခါကသတ်မှတ်ခဲ့ကြတာကိုကျွတ်တို့တရားနေပြီးတော့အဲဓမ္မာတော်ရညံလို့ဆိုရတော့ကြာမှန်ပါတရားကိုရှောက်စင်းရှောက်ပြီးတော့ကြီးလိုက်တဲ့အခါမှာအဲဒီရောက်တည်ရတာရတယ်ပြောပါတော့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကျွတ်တို့မှာအုတ်ချုပ်ရေးရှိနေတယ်ကျုပ်တို့မအုပ်ချုပ်ရေးရှိတာဟာကျုပ်တို့လက်ထက်ကြမှာရှိတာပေါ့ဘူး။ကိုရှေးစင်လာကလေးအုပ်ချုပ်ရေးရှိနေတာ။အဲ့ဒီရှေးစင်လာတဲ့အုပ်ချုပ်ရေးရှိတာမှာကိုတော်တော်ရှေးအစဆုံးတော့ထိအုပ်ချုပ်ရေးရှိနေတာပေါ့။တစ်ဆင့်တည်းတစ်ဆင့်နဲ့အုပ်ချုပ်ရေးအပိုင်းဆိုင်ရာနေပြီးတော့ပြောင်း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 လာကြတာကိုကျုပ်တို့သိရတယ်။အဲ့ဒီအုပ်ချုပ်ရေးဟာဘာသာရေးတွေမပေါ်ခင်ကတည်းကအုပ်ချုပ်ရေးရှိနေတာ။မှန်ပါဗျာ။သူဘာလို့တာဆုံးလို့မေးရင်ဒီအုတ်ချုပ်ရေးကဘာလို့တာတော့ဒီအုတ်ချုပ်ကဘာလို့ရတာတော့လို့မေးလို့ရှိရဲ့ခုနပြောခဲ့တဲ့လူတွေပါတုံးနဲ့တူစုစည်းပြီးတော့ညီညွတ်နေထိုင်နိုင်တဲ့အချုပ်အခြာကိုစောင့်ရှောက်ဖို့ရတယ်ပဲဒီအချုပ်အခြာကိုသူတို့ကစောင့်ရှောက်တယ်ထိမ့်သိမ့်တယ်အဲ့လိုစောင့်ရှောက်ထိမ့်သိမ့်တဲ့အခါကျတော့ဒါလူရာထင်းတယ်လို့ကျဲမသွားတော့ဘူးမှန်ပါခုခေတ်ပါဆိုရင် Facebook ဆိုတာတွေပေါ်လာတဲ့ခါမှာပဲစကားတွေပြောကြတာတွေတယောက်နဲ့တယောက်ကကြားလာကြတာမှန်ပါအာဆဲကြတာဆူကြတာအတေပလင်းတွေပြောကြတာမဟုတ်တော့ဟာတွေပြောကြတာတွေဟာရှေးခါကလူလောကမှာဒီလိုရှိတယ်လို့တောင်းထင်ရအောင်အခုပြားရဲ့အမလီလူလောကကြီးကလည်းကြောက်ဆရာကြီးပါလားလို့ကိုပြောရမှာရှိခရားမှန်ပါဗျာဒီလိုမျိုးလို့လောက်တာလားလို့ဆိုတော့လဲမခါဘူးဗျာတကယ်တော့ခိုးမှုဆိုးမှုတတ်မှုဖျက်မှုမထိတ်တန်တာကျူးလွန်မှုတွေလည်းပဲအမလီများလာပါလားလို့တကယ်တော့ရှိပါတော့ရှိကြတယ်ရှိပါပါရှိပေမဲ့လည်းနည်းနည်းလေးမှအတန်လေးအဤကနေဆိုတော့မမီနိုင်တဲ့အနေအထားရှိတယ်ဆိုတော့လည်းသူကမသိရဘူးပေါ့ဗျာတော့အခုတော့အဲ့လိုမီနိုင်အောင်တော့မကြပဲနဲ့ဝန်ကျင်ကလူရပါတခါတည်းဖြစ်သွားပြီးပြောလာကြတယ်အကြတော့ဝင်တောင်းချမ်းလိုက်ကြပါပါလားပေါ့တော်တော်ကိုညာလို့ပါလားလို့ခကြွလို့လို့သိရတယ်ပေါ့နော်မှန်ပါဗျာဒါအုတ်ချုပ်ရေးရဲ့မနိုင်တာအကြောင်းတော့ဒါခေါ်ပြတာပဲဗျာအုတ်ချုပ်ရေးဟာအချုပ်ချာကိုစောင့်သိဖို့ရတဲ့ထားထားတဲ့ပစ္စည်းရှိတယ်ဒါကြောင့်မလို့လူတွေရဲ့တရားပြောလို့ဒီအုတ်ချုပ်ရေးရဲ့အချုပ်အုတ်ချုပ်ရတဲ့အချုပ်ချာဆိုတာဘာတွေလို့ဆိုရင်သူ့တက်မတတ်ဖို့နာနာဒုစားမခိုးဖို့အဲအာယုဘာဝတွေလိုက်စားလွန်ကျူးဆိုတဲ့မဋိဌာတာတွေမလုပ်ဖို့လိမ့်လဲလဲပြားတာတွေမလုပ်ဖို့တပ္ပံကိုတောက်စားပူးရည်ပြီးတော့မေ့ရော့ပေါ့မနေချဖို့ပေါ့ဩအစရှိတယ်ပြေပေါ့ဒါကတော့အရင်ကြဆုံးတော့ဖြစ်တဲ့မြေမှုကြီးနာဖို့ပေါ့ခါအဲဒီနောက်ဒါကနေဆင်ပွားပြီးဒီကနေဆက်ပြီးဆင်ပွားတော့အများကြီးဖြစ်လာမှာပေါ့ဆာမအဲ့ဒီအများကြီးဖြစ်လာတာတွေကဒါအုတ်ချုပ်ရည်ကဂိုက်တွေရတဲ့အချုပ်ချာရတယ်ဒီအချုပ်ချာတွေဟာတရားတွေပဲ။အာတရားတွေမဆိုင်ပါဘူးဒါတွေလာမပြောပါတဲ့လို့ပြောချင်ကြတယ်လို့ရှိလိမ့်မယ်။ဘာဖြစ်လို့လို့ဆိုတော့ဘာသာတရားကပြောတဲ့ဟာကပါတရားလို့လူတွေမှတ်ချင်တာဟုတ်ဗျာ။မှန်ပါ။ဒါတွေကတရားယုံကနေစီရင်ရတဲ့တရားတွေပဲ။နာမည်ကိုကတရားယုံကစီရင်ရတဲ့တရား။ကဲကြည့်တာတရားမဟုတ်ပေါ့မှန်ပါဗျာ။ဘာလို့လို့ဆိုတော့လူတွေဆောင်ထားရမယ့်ဟာကိုလူတွေကမဆောင်ဘဲနဲ့အဲ့ဒါကိုရှောင်းချောင်သွားကြတဲ့အခါကျတော့ဒီရှောင်းသွားတဲ့သူကိုထိကြောင်ပေးတဲ့တက်မှတ်ပေးတဲ့စီရင်တက်မှတ်ပေးဖို့စီရင်ရတဲ့တရားကဲကြည့်တော့ဒါတရားဆိုတာဖြေရှားတာပဲအဲ့တော့အဲ့ဒီတရားကဘာတရားတော့လို့မေးရင်လူတရားဟုတ်ပါဗျာလူမှုတရားဒီလိုမျိုးပြောနော်ဘာသာတရားဆိုရင်လူမှုတရားနဲ့ဆိုင်ဘူးလို့ဆိုတာမျိုးလို့လို့မှတ်ချက်တတ်ကြတယ်ဗျာတကယ်တော့ဘာသာတရားကလည်းတကယ်ကျတော့လူမှုတရားနဲ့မဆိုင်ဘူးဗျာမဆိုင်ဘူးဆိုတာဘာသာတရားကလူမှုတရားတွေကို
လူတွေကအချုပ်ချာအာဏာရတဲ့လူတွေကနေအောင်မလုပ်နိုင်နေအောင်မလုပ်နိုင်တော့ဘာသာတရားတွေဖင်ညတာဘာသာတရားတွေဖင်ညတယ်လို့ဆိုတာအဲဒီလူကြီးကိုစိတ်ညစ်ပေါ့ဗျာလူလောကကိုစိတ်ညစ်ပြီးတော့တယောက်တည်းတောင်းပေါ်တက်သွားတဲ့လူတို့တယောက်တည်းတော်တဲ့သွားနေတဲ့လူတို့ဆိုတာလေရှုံးချာအဲတယောက်တည်းတောင်းပေါ်တက်သွားတဲ့သူကလည်းပဲတယောက်တည်းနေနေပြီလို့ဆိုတော့သူအတွေ့ရလည်းပဲပြောလို့ရှိရင်တော့သဘာဝကြီးရောက်ပြီးတော့တယောက်တည်းတော်တဲ့သွားတဲ့သွားနေတဲ့သူကလည်းပဲတယောက်တည်းနေနေရပြီဆိုရင်ဘုသူစီရမှာဘာမှမပြောတာဆိုတာလည်းမရတော့ဘူးလို့ဆိုတဲ့အခါကျတော့သူလည်းပဲသဘာဝကြီးရောက်ကြတော့အဲ့သဘာဝကြီးရောက်တော့အဲ့သဘာဝရဲ့အချက်နဲ့အလက်နဲ့အကွက်မိအောင်သူကနေပြီးတော့ဖတ်ပြီးလိုက်တဲ့အခါကျတော့အဲ့ဒါသဘာဝတရားဖြစ်တာအဲ့တော့ဘာသာတရားတွေကသဘာဝတရားတွေအဲ့တော့သဘာဝတရားဖြစ်တဲ့အတွက်ဘာသာတရားတွေကတရားယုံနေတဲ့အုပ်ချုပ်ရေးတွေကစီရဲနေရတဲ့တရားမျိုးကိုတော့ဖြစ်နေတယ်တရားမဟုတ်ဘူးလို့ဒါလူမှုတရားတွေပဲဖြစ်နေတယ်တော်သူပြောပြီတကယ်တော့သူရဲ့ဟောပြောချက်ကမှဘာသာတရားကမှတရားလို့အမှန်ဘာသာတရားသဘာဝတရားလို့ပြောခဲ့ပြီပေါ့နော်သဘာဝတရားကိုမှတရားလို့ပြောခဲ့တယ်လူမှုတွေကတော့ဘာသာတရားမဟုတ်ဘူးလူမှုရေးတရားတွေလူမှုရေးတရားဟာတရားမဟုတ်ဘူးလို့ဘာသာတရားပြောတယ်အမှန်ပဲအဲဘာသာလူမှုတရားဟာဘာသာတရားမဟုတ်ဘူးလို့အဲဘာသာရေးတွေကပြောပြီပဲဘာသာရေးတရားဟာလူတွေမှာအသုံးချလို့ရတယ်လူမှုတရားမဟုတ်ဘူးလို့ဆိုတာလည်းပဲအပြန်ပြောရမှာပါတကယ်အမှန်ပဲဘာဖြစ်လို့လဲလို့ဆိုရင်တော့ဘာသာတရားကိုတကယ်ပဲပေါက်ပြောက်ပြီးတော့ရောက်သွားပြီလို့ဆိုရဲအဲ့ဒီဘာသာတရားရောက်သွားတဲ့သူအားဘာမှမလုပ်တော့ဘူးတယ်ပါသူဘာမှလုပ်လို့လည်းမရတော့ဘူးသဘာဝတရားဘာမှသိလို့လို့ရတာမဟုတ်ဘူးသဘာဝဆိုတာဟာဖြစ်နေတာကိုမဖြစ်အောင်လည်းမတတ်ဘူးမှန်ပါဗျာပြက်နေတာလည်းမပြက်အောင်လည်းမတတ်ဘူးမှန်ပါဗျာမပြက်နေတဲ့ဟာဆိုရင်လည်းပြက်အောင်လည်းမတတ်ဘူးမဖြစ်နေတဲ့ဟာဆိုရင်လည်းဖြစ်အောင်လည်းမတတ်ဘူးသူဟာအရှိတိုင်းပဲကြည်တာမျိုးသိတာမျိုးဆိုတော့ဒါတကယ်တော့လူရင်းဆိုတာသူ့အရှိတိုင်းသိတာမျိုးကြည်တာမျိုးလုပ်တာမဟုတ်ဘူးလူကနေပြီးသူ့အရှိတစ်ခုကိုသိတယ်ဆိုရင်အဲ့ဒီအရှိရနေပြီးတော့လူနဲ့လူလောကနဲ့ချီလျော်ဘာလုပ်အောင်လဲဥပါတန်တုံးကြီးတွေတွေ့တယ်ဒီတန်တုံးကြီးတွေဘာလုပ်အောင်လဲဒီတန်တုံးကြီးတွေစက်တွေလုံးပဲမှန်ပါအဲဘိနေတဲ့အမျိုးမျိုးနဲ့လှုပ်လိုက်တဲ့အခါကျတော့အတုံးကြတာပေါ့နော်ဘောလဲဘောမလားကာမောင်းမလားလေးပြန်ကဲပြန်တက်မလားအဆရှိတယ်ဟိုတဘာတန်တုံးတဘာဝတော့ဘာဖြစ်မှာတော့ဘောရေးလဲချလိုက်ရင်ညစ်သွားမှာပဲကောင်းကင်ပြစ်လိုက်ရင်လည်းပြန်ကြလာမှာပဲအဲခုတော့ဒီခါလေးတန်တုံးမယ်ဗျာဒီခါလေးကောင်းကင်ပြန်တက်သွားအောင်ရေးရေးလဲညစ်မသွားပဲနဲ့ဒီခါလေးရေးပေါ်မှာအဲရှောက်ပြီးတော့ခုံမောက်သွားအောင်ရေးတန်တုံးတွေကိုသူတို့လှုပ်ကြတာအဲ့တော့သဘာဝမဟုတ်ဘူးလူကသဘာဝကိုသဘာဝအတိုင်းထားတယ်မှန်ပါပြီအဲ့လိုသဘာဝအတိုင်းထားတယ်ဆိုတော့လူမှုတရားကပြုတ်ပြင်းပြီးတော့လူကနေပြီးတော့ဒါအသုံးချတာအဲ့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်သဘာဝတရားကိုဒါတရားလို့သတ်မှတ်ပြီးကလာပိုက်ဖက်နေတဲ့သူကလူသုံးပကြတော့မှန်ပါဗျာလူသုံးပကြတော့ဘူးလို့ဆိုတော့လူဟာပေတန္တရာနဲ့ပဲနေနေလူတွေနဲ့တော့ဆက်ဆက်နေတာပဲလူတွေနဲ့ဆက်ဆက်နေတယ်လို့ဆိုတာဥပမာစားစရာတို့ဝတ်စရာတို့အဲဆိုကြပါတို့ဗျာစီဝါတို့ပေါ့မှန်ပါအနည်းဆုံးရှင်းခါကတောက်ထက်ကြတယ်ဆိုပြီးတော့လူလောကကိုကြီးမွေပြီးခါလာသဘာဝတရားကိုသိဖို့တောက်ထက်ကြတယ်ဟိမောတာကိုထွက်တယ်လို့ဆိုတာစားရဲပြီးတယ်မှပြောရတယ်အဲဒါလို့တောက်ထက်ကြတဲ့အခါမှာဘာဖြစ်လို့ဆိုတော့နှစ်နှစ်လောက်နေလိုက်တယ်သုံးနှစ်လောက်နေလိုက်တယ်အဲသူလည်းပဲဒီတီဝလာစားတာပေါ့ဗျာအဲနှစ်ဒီပါရီကနေပြီးတော့အဲစားတဲ့ကြံခဲ့တဲ့အောက်ကြပါတဲ့အစားအစာမျိုးစေဥပမာငါးတို့ပစုံလို့ဆိုတော့ဒါတွေလည်းကောက်ကြပြီးပြုတ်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 ပြန်စားတာပေါ့တော့အဲလိုမျိုးလို့စားတာဒါပေမဲ့ तू စားမစားရသမ်းသာတော့မတတ်နိုင်ဘူးဆိုပြီးတော့နောက်3နှစ်လောက်ရှိရဲ့ဘူးချောင်ချဲဆိုပြီးကလာရှင်တို့သားတို့ညီဝဲတို့ရအကျိုးငါဆိုပြီးလောနံမိလက်ခါရနဂရမာဝိတိဆိုပြီးကလာဒါစာရိပုတ္တရာမှာပြောတယ်ရှင်တို့သားတို့ညီဝဲဖို့အတွက်မျိုးပြဖို့ဘ
ဝင်ရတယ်လို့ဟောဒီလိုမျိုးလို့ပြောရတာသူလိုသားတော့လူကင်းလို့မရဘူးတယ်ပါตุเลซ้ําเฉ็ดตับนี่มาๆครับเออซ้ําเป็นเลยมาเฉ็ดเป็นแล้วอยู่เฉ็ดได้แล้วสมมุติเฮ้ยหมดตาซ้อแล้วเป็นแล้วหมดพอล่ะเออรู้ซ้อแล้วซ้ําเฉ็ดได้เนี่ยไม่ใช่อยู่ที่จะบอกจะมาตัวเออไอ้รูปမျိုးรู้สรตะเกยတော့หลุลุปิสีเนี่ยတော့กินอ๋อไม่ได้ดูไม่ใช่จ้ะรู้รู้จะบอกจ้ะครับมาๆเออคุณน่ะပြောเลยตบาวะกูตัวชิ้นกัดไล่โหลโหลถ้าตบาวะเตียาเว้ยสุบิไอ้เตียาโหเว้ยตุกโกโหปิดเปปิดติไล่ไปรู้สึกเนาะตูแล้วเว้ยอยุธอนัตตะอนิถาမျိုးที่ยောက်ออกมาคือบอกออกมาเนาะลูกโลกด้วยแล้วตูบามาต้องจ่าหรอตูด้วยแล้วเว้ยบามาต้องจ่าหรอก็คือขึ้นมาเนี่ยครับไอ้โหลမျိုးโหลขึ้นได้ด้วยบ่วันนี้อ่ะบอกแก่ได้ชุโลพุทธะคือรู้สิดียุบายุบาเตียาเนี่ยโหทุกข์กระสียากาลมาตูเจ็บဟာဒါလူသုံးလူတရားမဟုတ်ဘူးကွာလူသုံးမတည့်ဘူးဟာနဲ့သူမြင်မှားဗျာညတို့မနေ့ကပြောခဲ့တဲ့စကားထဲမှာဒါတွေကလူသုံးမတည့်ဘူးလို့ပါတော့ဆိုညတို့မပါခင်ဘူးလို့ပြောကြလို့ဒါပါပြီးသားလို့ပဲမြားတော်မှတ်ရမယ်ဗျာမှန်ပါပြီအဲ့ဒါနဲ့မို့လို့သူဆိုလို့ရှိရဲ့သူကလူတွေကိုဒါလူရဲ့ဒီအချုပ်ချာကိုခိုက်ခိုက်လုံလုံနိုင်နိုင်နင်းနင်းစောင့်စည်းနိုင်တဲ့မပြတ်မပြုံးစောင့်စည်းနိုင်တဲ့အနေထားစီအထိအမတိကြတဲ့အရှင်စီအထိနီလာကတို့ကလည်းပေါ်ပေးကြတာဟုတ်ဗျာပေါ်ပေးခြင်းလို့ဆိုပြီးတကလားဘုဒ္ဓဘောဇေယဒိဋ္ဌောဒါရိယဘုဒ္ဓဘောဇေယနဲ့သူလုပ်ခဲ့တာဗျာဒါအဲ့လိုမျိုးလို့တိစ္ဆာဒိဋ္ဌံထားပြီးတော့သူကတရားရှာတာဆိုတော့အော်အဲ့ဒီဒီကိုမရောက်နိုင်ဘူးဆိုပြီးတော့အဲ့ဒါတွေကိုသူကြောက်ခိုင်းတာဗျာ။ဒါလူသောမှာတကယ်လူသောကောင်းတာလို့သူပြောရပါတော့ဗျာ။မှန်ပါပြီ။အဲဒီတရားတွေရောက်သွားရင်လူကပြန်မထွက်ကြဘူး။သဘာဝတရားကလူကိုတော်တော်ကိုစုပ်တယ်မျိုးတယ်လို့ပြောကြပါလို့။မထွက်နိုင်တာ။ဩအဲ့ဒါဆိုလို့ရှိရင်ဗုဒ္ဓကလာခဲ့တယ်လို့သူပြောကြတယ်။အဲ့တော့ဘာသာတရားဆိုတာကသဘာဝတရားခုနကဒီတကယ်လူတွေရှိလူတွေရရမဲ့တရားကလူမှုတရားပြောပါစေတော့ဥတ္တရိမနုဿဓမ္မလို့ခေါ်တာပေါ့နော်ကျုပ်တို့ဘုရားကနေပြီးတော့အဲ့ဒါကိုနာမည်တက်တော့ဥတ္တရိမနုဿဓမ္မအဲ့ဒါလည်းပဲသဘောတရားကြီးရောက်ဥတ္တရိကိုအလောပြန်ပြန်မှန်ပါမနုဿဓမ္မဆိုတာမနုဿဓမ္မတော့လူတရားတမဥတ္တရိမနုဿဓမ္မဆိုတာလူတရားထက်လောနေတရားလို့ခေါ်သူတို့ဒီလိုအဲ့တော့ဘာသာတရားတပားတွေကနေတော့ဘာသာတရားနဲ့ညီအောင်ပြန်လိုက်တာကြာမှန်ပါဗျာတကယ်တော့ဥဒ္ဓရိလို့ဆိုတာကအလွန်လို့ရရနိုင်ပြီလို့လည်းပဲအမျက်ဆုံးလို့လည်းရနိုင်ပြီဗျာလူတရားထဲမှာအမျက်ဆုံးဖြစ်တဲ့တရားကမ္ဘာအဲ့ဒါကိုဥဒ္ဓရိမနုဿဓမ္မလို့ပြောတာလေတာမန်လူတွေသူတ္တပတ္တဘူးရှောက်ပါတယ်တိုးစားကိုယ်တော်လည်းမခိုးဘူးဆိုပြီးလုပ်ပါလေအဲ့ဒါပြောမစင်တော့သူကလည်းပဲသိလဲခိုးเสียလည်းပဲမလို့သေးတဲ့ကာလတတ်เสียလည်းမလို့သေးတဲ့ကာလအထိမခိုးရဘူးတာပဲနေနိုင်တော့မခိုးတာမတတ်တာကောင်းပဲလို့လည်းပဲစိတ်ရောကိုယ်ပါတခါတည်းဘယ်တော့မှမခိုးတော့တဲ့သူဖြစ်အောင်မတတ်တော့တဲ့သူဖြစ်အောင်မလုပ်နိုင်တာဆိုတော့သူကမြတ်တော့မြတ်ပြီလို့လည်းပဲအမြတ်ဆုံးဖို့လူတရားတွေပါအဲဘုရားကနေပြီးလိုက်တဲ့တရားတော့အမြတ်ဆုံးတရားအမြတ်ဆုံးလူအမြတ်ဆုံးတရားပေါ့နော်ဥတ္တရိမနုဿဓမ္မလူတရားတွေမှာတော့အမြတ်ဆုံးတရားလို့အဲဒီလိုမျိုးပြောရတာဘာသာတရားကပြောတာကတော့အမြတ်ဆုံးတရားလို့မပြောဘူးလုံလူတရားတဲ့လွန်တဲ့တရားလို့ဟောဒီလိုမျိုးလို့ပြောလို့ဒါပါပါတယ်လို့သူပြောပါတော့နော်မှန်ပါဗျာအဲတော့ရုပ်တို့ဒါလူတရားနဲ့သဘာဝတရားကိုရုပ်တို့ကနေပြီးတော့ခြားနာအောင်တွေ့ဒါတချို့တကူအားထုတ်ပြီးတော့အလင်းငါးခုနဲ့ရည်ရတာကိုစကားပြောမယ်လို့ဆိုလို့ချိတ်ချက်ပြီးတော့ပြောနေတာဖြစ်တယ်ဗျာနော်ဒါတော့တော့ပြင်ခင်ဗျားတို့လည်းသဘောပေါက်တယ်ကြပါစေလို့ဒီလိုပြောရပါတော့နော်မှန်ပါဗျာမနေ့တော့ဗာပြောလဲဆိုရင်တော့ဒီလူတရားကိုလူတွေမနိုင်လူတရားကိုအဲလူတွေကနေပြီးတော့ဒါကျူးလွန်မယ်ဆိုလို့ရှိရင်ထိတ်ကြောင်းဖို့ရတယ်ဒါအိုးချုပ်တည်ရှိတယ်အဲ့ဒီအိုးချုပ်တည်ကဘယ်နည်းနဲ့မှမနိုင်ပါဘူးဘယ်နည်းနဲ့မှမနိုင်ဘူးလို့ဆိုတာဥပမာတစ်စိလေးတစ်စိကိုရေလေးတဲ့စိတ်လိုက်လို့ရှိတယ်သူကတကယ်လို့မသေးသေးဘူးဒီတစ်စိကမသေးသေးဘူးဆိုရင်အညောက်ပေါက်လာပါပဲမပေါက်တော့မတတ်ဘူးဘောဆိုင်တော့သူ့ရဲ့အစိုးဓာတ်အထိုက်ဓာတ်ကလေးနဲ့အာရဓာတ်ကလေးသာရလာလို့ဒါတော့ဒီတစ်စိကပေါက်ဖို့ပေါ့ပါပဲ
အဲ့တော့ဒီအသိစိတ်မမောရဘူးဆိုပြီးဘယ်လိုအမိန်ပေးမရဘူးအဲ့လိုပဲလူမှလည်းပဲတကယ်လို့သူတို့ယဉ်နေမှာကဒီမျိုးစည်းကလေးကဒီကျူးလွန်ဖို့ရဥဒ္ဓရီဥဒ္ဓရီမနုဿတပတ်တော်ပြောပါဘူးပြောမဟုတ်တော့မဟုတ်သေးပါဘူးဗါတဲ့အလူအချုပ်ချာကိုဖြက်စည်းတဲ့လူအချုပ်ချာကိုဖြက်စည်းတဲ့အဖြစ်ကပါမျိုးစည်းလေးဖြစ်နေသူ့ကိုယ်ထဲမှာကိန်းလိုက်သူကလည်းမကိန်းနေရင်တော့သူ့နဲ့စီလျော်တဲ့အာယုံကရလာပြီဆိုရင်သူကပြောစင်တော့လန်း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 နဲ့စိတ်ထဲမှာတားထပြီးတော့ကိုပေါက်တော့မှန်ပါဗျအဲ့ဒီစိတ်ထဲမှာတားထပြီးတော့ပေါက်ပြီးလို့ဆိုရင်တော့ပြီးပါပဲသူကလည်းမှန်ပါပြီးတယ်ဆိုတော့ခုနပြောသလိုပဲအာခိုးတယ်ဆိုးတယ်တတ်တယ်ဖြတ်တယ်လို့ဆိုတော့လူမကျူးလွန်ရဘူးလို့ဆိုတော့အချုပ်ချာတာလူကျူးလွန်တော့တော့ဒါကြောင့်လူကမကျူးလွန်ပဲမနေနိုင်ဘူးလို့ဆိုလို့ဆိုတော့ဟုတ်ပါရဲ့အဲ့တော့ဘုရားဗျာရဲ့အလောင်းလည်းကတော့လူဟာမကျူးလို့ပဲနေတဲ့အဖြစ်ကိုရောက်ရတယ်ဟုတ်ပါပြောလို့ဆိုတော့အရိယဇတ်ကိုသူပြောင်းပြုံးမယ်ဟောဟုတ်ပါကွာတော့ပုထုဇဉ်ဇတ်တွေဖြစ်နေတာဆိုတော့ပုထုဇဉ်ဇတ်တွေဟာပုထုဇဉ်မျိုးတွေပေါ့ဗျာဇတ်ဆိုတာဇာတိဆိုတာမျိုးတွေကိုပြောကြပါလို့နော်ပုထုဇဉ်မျိုးကနေပြီးတော့အရိယမျိုးကိုသူပြောင်းတာအဲ့လိုမျိုးလိုဖြစ်တဲ့အတွက်အရိယမျိုးဖြစ်နေမပြောင်းနိုင်ဘူးလို့ဆိုရင်ပုထုဇဉ်မျိုးကတော့အာယုန်နဲ့တွေ့ရင်ထပါပဲမမစိတ်ဓာတ်တွေကိုလန်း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 ထပါပဲထရင်အဲ့ဒီထတဲ့စိတ်ဓာတ်ကိုမနိုင်ဘူးဘာလို့လဲဆိုတော့ထိမ့်မယ်လို့ဆိုရင်ထိတာလည်းစိတ်ဓာတ်ကပဲထရထတာကလည်းပဲစိတ်ဓာတ်ကပဲထတာဆိုတော့စိတ်ဓာတ်ကတစ်ခုရှိတာမဟုတ်ဘူးမမထတဲ့စိတ်ဓာတ်ရှိနေရင်ထိမ့်တဲ့စိတ်ဓာတ်ကရှိဘူးထိမ့်တဲ့စိတ်ဓာတ်ရှိနေရင်တော့လေထတဲ့စိတ်ဓာတ်ကမရှိဘူးပေါ့ဗျာအဲ့လိုဆိုတော့ထိတ်တာအမြဲထိနေနေတာမဟုတ်တာဆိုတော့အာယုန်နေတွေ့တွေ့လည်းပဲကိုယ်တွေးခေါ်မျောမြင်နေရတာလည်းဆိုတဲ့အခါကျတော့ဟောသူကလည်းပဲသူတက်တိုက်ဆိုင်တဲ့ထစရာအာယုန်နဲ့ကတွေ့ရတယ်ဟောထတော့ထပြီဆိုတဲ့အခါကျဟာလည်းငါထတယ်ပဲဒါထင်းရမှာပဲဆိုပြီးတော့ထိတ်တဲ့စိတ်ဓာတ်ကမလာဘူးမလာတဲ့တော့ပျောက်ပျောက်ထတဲ့စိတ်ဓာတ်ကထရတယ်လေခင်ဗျထိတ်တဲ့စိတ်ဓာတ်ကမလာတော့ဘူးအဲ့လိုဆိုတော့အဲ့ထတာကကြာလေတိုးလေတာတိုးတော့မှာပဲမှန်ပါတိုးရတိုးရတဲ့ကြာတော့ဒီထတာကကြီးထွားလာပြီလို့ဆိုတဲ့အခါကျတကယ်ကျူးလွန်တဲ့အဖြစ်ကိုရောက်တော့တာလို့သူပြောကြတယ်။ဒါကြောင့်လူဟာမကျူးလွန်ပဲမနေနိုင်ဘူး။မှန်ပါလူမကျူးလွန်အောင်ဘယ်လိုအာဏာထားလို့ပါမရဘူး။မှန်ပါဘယ်လိုရှင်မင်းကြီးကအာဏာထားလို့ပါမရဘူး။မှန်ပါအဲ့လိုဖြစ်တဲ့အတွက်ဘာသာတရားထင်ကြရတော့လို့ပြောကြတယ်။တော့ဘဝထင်ရတော့ဒီလူတွေဒီဘဝနဲ့တော့မရဘူးကွာဆိုပြီးတခြားလားတော့ဘဝထင်ရတော့အဲ့တော့ဘဝထင်တော့ဘာသာတရားဖြစ်လာတာပေါ့။ဘာလို့တော့ဘဝဆိုတာလူရှိတာပါမဟုတ်တာ။လူကဒီဘဝရှိတာပဲဟုတ်လား။မှန်ပါ။ဒီလူသေပြီးတဲ့နောက်ပိုင်းကျမှဖြစ်မဲ့ဖြစ်ရဆိုပြီးတကလား။လူတွေထင်ကြတာ။အဲ့လိုထင်ရင်ထင်ရင်ကနေပြီးတော့သတိစမ်းသိပြီးခင်တဲ့အခါဟိတုဘာသာဆိုတော့တော်တော်စမ်းသိလာပြီ။မှန်ပါဗျာ။အဲဟိတုဘာသာတွေလည်းမကပဲနဲ့နောက်ပိုင်းမှာဒီဘလူဘာသာတို့ဆိုတာလေးနဲ့လားသူဒေတာနဲ့အဲခုနပြောသလိုပဲလူတွေကိုကြီးမွေးပြီးတော့လူတွေရဲ့လူအချုပ်ချာကိုမနိုင်တဲ့ဖြစ်ရတွေကိုကြီးမွေးပြီးတကလားအဲတော့ကနာစီချိတ်တက်ကြပါပေါ့ဗျာတောင်ပေါ်စီလက်ချင်းတက်ကြပါပေါ့တက်ကြပါပေါ့အဲလိုမျိုးလိုတယောက်ထဲနေတဲ့အခါကျတော့ဟောတဘာဝစီရောက်တာရောတဘာဝစီရောက်သွားတဲ့အခါကျတော့သူ့ကြံစားချက်တရားဟောတော့ဝါးရဖြစ်လာကိုယ်စိတ်ကရှိတာမှတိတာမဟုတ်ဘူးမရှိတာလည်းပဲတိတယ်ခဲ့ဗျာခင်ဗျားတို့လည်းအိမ်ပဲပဲဖူးနေကြမှာပါပဲအိမ်ပဲဟာတကယ်ရှိတာမဟုတ်ဘူးတကယ်ရှိတာမဟုတ်ပေမဲ့အိမ်မထဲမှာတွေ့ရမြင်ရဒါကြားရတာတကယ်ရှိတာလည်းဘာမှမထူးဘူးလို့ပြောကြပြတော့မရှိပေမဲ့လူစိတ်ကလုံနိုင်တယ်လို့ဒီလိုပြောရပါဘူးဗျာမှန်ပါဗျာအဲ့လိုဆိုတော့တယောက်တည်းနေနေပြီလို့ဆိုရင်တယောက်တည်းနေတာကြားလာတဲ့အခါကျတော့အဲစိတ်ကလည်းသူ့ဘာသူအလုံးလုံးတော့ပါဗျာလူတွေနဲ့စကားပြောနေရရင်တော့လူတွေကဘွားပြောလိုက်ဟိုเจ้าယာပြလိုက်ဒီเจ้าယာအဲပြောလိုက်တယ်ဆိုတော့အဲ့ဒီเจ้าယာလေးဒီမှာလူကလိုက်ကြည့်နေရတော့သိပ်မအားဘူးတကယ်လို့လည်းတယောက်တည်းနေပြီးတော့တဘာဝတရားလေးရေစိတ်ကိုငြိမ်းတောင်ထားလို့ရှိရဲ့အဲ့လိုထားတော့မှမီးပြီးကြလားစိတ်ကသူ့ဘာသူအလုံးလုံးပါဗျာလုံးလုံးပြီးဆိုတော့အိမ်မက်မက်တာလို့ပေါ့ဗျာယူတို့အိတ်တဲ့ခါအိမ်မက်မက်တာလို့ပဲသူကမြင်တော့မြင်ပြီလို့ဆိုတော့ကိုကိုတိုင်းကြီးတောင်မျက်စိနဲ့တားအမြင်တယ်လို့မြင်ပြီဆိုမှတော့ခုလို့ပေါ့ရှိလို့ပေါ့ဆိုအဲ့လိုမျိုးလို့ထင်တော့တာဗျာအဲ့ဒါတော့ဘဝစပေါ်လာတာပဲဗျာဘာသာတရားတွေစပေါ်လာတာပဲဒိဋ္ဌူတွေတခါတွေကိုဖန်တီးကြတယ်ဒီလူတွေလည်းဖန်တီးတာပဲ
နောက်ကလေးရနေမုစလင်နေဒီတိုင်းပါနေတာပေါ့အဲတို့တို့ဗုဒ္ဓတော်မှလဲဒီခရိယာတို့မုစလင်တို့တဲ့သောပါတယ်ဟိန္ဒူနဲ့အဲခုနဟိဘရူးတဲ့တော့နေတောင်းကြတာပေါ့နော်အဲတို့တို့ဗုဒ္ဓကတော့သူကခုနပဲသူလည်းပဲလူလောကရဲ့ဒီအချုပ်ချာတွေကိုချိုးဖောက်ကြတာတွေကိုမနိုင်တော့သူလည်းသူချိုးဖောက်တာမဟုတ်ဘဲနဲ့သူများတွေချိုးဖောက်တာသူစီရင်ရတာသူမနိုင်မနိုင်တဲ့အခါကျတော့ဒါတွေအတွက်တော့ဖြစ်အဖြေရှာပါပဲဆိုပြီးတော့သူကတော့ဖတ်တယ်သူတော့တက်တဲ့အခါသူလည်းပဲသဘာဝကြီးချင်းတတ်တာပဲတော်အဲသဘာဝကြီးချင်းတတ်ပေမဲ့သူကသစ္စာဒိဋ္ဌာန်ရှိသစ္စာဒိဋ္ဌာန်ရှိတာကခုနသဘာဝကြီးချင်းတတ်ရဲ့သဘာဝကတော့လူကိုချော့ပြူသွားတာပဲနော်မှန်ပါတယ်ဘာလို့ဆိုတယောက်တည်းနေပါဗျာရဲ့တယောက်တည်းနေတာများတဲ့အတွက်ခုခေတ်မှာအပြေသွားပြောကြတဲ့စကားရှိပါတယ်တယောက်တည်းနေယူမှာပေါ့မပြောချဘူးလားဗျာတော့တယောက်တည်းနေယူမှာပေါ့လို့ဆိုတော့တကယ်လေးပဲယူချင်ပါတယ်ဗျာအဲဒါလိုမျိုးလို့သူကတယောက်တည်းနေမယူဟုတ်လားဘာလို့မယူရဘူးသူ့မှာပန်းတယ်ရှိတယ်အဲ့ပန်းတယ်ရှိတော့ဒီပန်းတယ်သူမပြောက်ဘူးအဲ့ပန်းတယ်ကပါလဲဆိုတော့လူတွေလူအချုပ်ချကိုအပြီးပိုင်နိုင်တဲ့စနစ်ကိုအရောက်ချမယ်လို့ဆိုတာမျိုးပေါ့ဗျာအဲ့လိုမျိုးလို့အဲ့ဘန်းတိုင်ကရှိနေတော့အဲ့ဘန်းတိုင်ကလည်းကြာကြာတတ်တာဗုဒ္ဓဘောရိယဒိဋ္ဌောဓာရိယဗုဒ္ဓဘောဇိယနဲ့သစ္စာဒိဋ္ဌာပြုတ်ပြီးတော့ကိုသူကနေပြီးတော့ဒီခုနတဘာဝတွေကိုရှာတာအဲ့လိုတဘာဝတွေရှာတာဖြစ်တဲ့အတွက်သူကအဲ့ဒါရွေးချက်မပြောက်ဘူးဒါနဲ့ရွေးချက်မပြောက်တော့တကယ်သဘာဝတွေထဲမှာပဲနှစ်လိုက်ပြီလို့ဆိုရင်သဘာဝထဲသူလည်းနှစ်သွားဖို့ကောင်းတာပေါ့သူ့ရဲ့ရှိတာကမိဂထနာတာဗုဒ္ဓလို့ဆိုတော့ပုဂ္ဂိုလ်ကြီးစေတကယ်နှစ်သွားတာလို့ပြောပါဗျာမိဂထနာတာဗုဒ္ဓဆိုရင်သူလည်းဟိန္ဒူကနေဟိန္ဒူဘာသာကနေပြီးတော့ပဲထပ်လာတယ်သူပဲဗျာဟိန္ဒူဘာသာကံတွေကိုလက်ခံထားတယ်အတိတ်ကံတွေကြောင့်အခုပြိဿုပ္ပါမှာဖြစ်တယ်ဒီပြိဿုပ္ပါကံကြောင့်လည်းပဲအနာဂတ်မှာဖြစ်မယ်အတိတ်ကကံစရာတဘောရဲကံတော်ဘောဘောကတိကတာကကံတွေကအဲအနာဂတ်မှာအခုတခုဖြစ်ပြီနောက်အနာဂတ်လည်းဖြစ်လို့ပဲအခုလုပ်တဲ့ကံလည်းပဲနောက်အနာဂတ်တွေမှာဖြစ်ပြေးသွားနေတယ်။တပြားလည်းမှာပြေးသွားနေရမယ်လို့။သူဟိန္ဒူဘောမှာသူအဲ့ဒီလိုမျိုးလို့မြင်တယ်။အဲ့တော့သူမပြေးသွားခြင်းဘူးဟိန္ဒူဒေါ်လာညံ့တယ်။သူမပြေးသွားခြင်းတော့ဘာလုပ်မလဲလို့ဆိုရတယ်ဗျာ။ဒီကံဒီကောင်လုံးပဲ။ဒါမိဂထနာတာဗုဒ္ဓလို့ဆိုရဲဒါဟိုလည်းညပေါ့မရှိရင်ချင်းဆရာတော့ချင်းဆရာကြီးရပေါ့ချင်းပြားကြီးရပေါ့ဒီကံဒီကောင်အောင်မယ်ဆိုဘယ်လိုဒီကံကောင်အောင်လုပ်မလဲလို့ဆိုရှင်တအားပင်မအောင်ကျင့်တာပဲဗျာတအားပင်မအောင်ကျင့်တယ်ဆိုတာတော့တကယ်တော့လွယ်ရမဟုတ်ဘူးလို့ပြောကြပါဗျာဥပမာလွယ်ရမဟုတ်ဘူးလို့ပြောရမယ်ဆိုရင်ချင်းနေဆိုလို့ရှိရင်သူတို့လိန်နေမထတော့ဘူးပြောမှန်ပါတယ်ပြောမစင်တော့အာယုန်နေနဲ့တွေ့တယ်ဆိုရင်စိတ်ဓာတ်တွေဟာပြောင်းလဲကြတယ်ပဲစိတ်ဓာတ်တွေပြောင်းလဲရင်စိတ်ဓာတ်ပြောင်းလဲတယ်လို့ရုပ်ဓာတ်တွေကလည်းပဲပြောင်းလဲကြတယ်ပဲရုပ်ဓာတ်တွေကပြောင်းလဲတယ်ဆိုတာရုပ်ဓာတ်ကငြိမ့်နေတယ်ထကြွတာပေါ့နော်အဖိုးကအဖိုးလိုအမကအမလိုထကြွတာဓာတ်တပတာခင်းကြောင်းလို့မရတဲ့ဟာပဲသူအဲ့ဒါကိုချိုးနိုင်နိုင်တဲ့အဆင့်ထိသူ့ကိုသုံးပါတယ်ဗျာမှန်ပါဗျာအပြောဘုံမဟုတ်ဘူးလို့ပြောကြဗျာမှန်ပါဗျာအာငါတို့ပြည့်ဖြစ်နေပါပြီဒီလိုမျိုးလို့ပြောတဲ့အပြောမျိုးမဟုတ်ဘူးချုပ်ဖို့ထားလိုက်တယ်လို့ပါမှန်ပါဗျာချုပ်ထားလဲဘယ်လိုမှသူကတခါတည်းဘသူတွေကဘယ်လိုတွေအလှအပတွေနဲ့တခါတည်းအကြွအရွတွေကနေပြီးတော့သူတို့နားနေပြီးတော့ချင်းကသွားသွားသူပတ်ချက်မှမရှိဘူးမှန်ပါဗျာသူကတော့အဲ့လောက်ထိအောင်ဘုကိုသူ့ကိုသူနှိမ်နင်းတယ်လို့ပြောကြပါတယ်ဗျာကြည့်သဘာဝတရားကိုရောက်ပြီဆိုရင်သဘာဝတရားတဲ့ကိုနှိမ့်လိုက်တဲ့အခါမှာတကယ်သဘာဝတရားရဲ့သားတော်ဖြစ်နေခုပြီးပြင်းပြင်းဖြစ်သွားတယ်လို့ပြောရပါဘူးเนาะဒါပြည့်အဲ့ဒီသူဘာတော့ကြတယ်လို့လေးရင်လူလောကမှာဒီသူဘယ်ဘာမှတော့ကြပါဘူးလူလောကဆိုတာသူများတွေကကိုယ့်ကိုလှုပ်ကြွေးနေတယ်လှုပ်ကြွေးနေတဲ့အချိန်ကိုယ်ကလည်းသူတို့ကိုပြန်လှုပ်ကြွေးရတယ်ကိုယ်ကလည်းသူတို့ကိုပြန်လှုပ်ကြွေးတယ်လေပတ်သူလှုပ်ကြွေးတာကြောင့်ကိုဖြစ်ကိုကနေပြီးတော့တခါပြန်လှုပ်ကြွေးလို့လူဖြစ်အဲ့လိုနဲ့တူတူမိပြီးတကလားလားဟိုကောက်ရိုးဆိုင်ကြီးလို့ပေါ့ကောက်ရိုးထုံးတွေကိုထောင်ထားမယ်ဆိုရင်တထုံးတည်းထောင်ထားရင်လဲကြတော့မှာပေါ့ထုံးတွေတထုံးတည်းတထုံးပြီးထောင်နေရလို့ရှင်တော့ဖြစ်မလဲကြတော့
အခုလည်းလူလောကကြီးရတိုးတဲ့တူမီးနေကြရတာမှန်ပါဗျာအဲ့ဒီမီးနေကြရတဲ့လောကကြီးမပြတ်ပြုံးဖို့အတွက်ခုနတော့အကျုပ်ချတယ်ကိုတတ်မှတ်ခဲ့ကြရတာအဲ့ဒါကိုမပြတ်ပြုံးဖို့အတွက်တတ်မှတ်ခဲ့ကြရတာကတော့ဆိုတော့ဒီအကျုပ်ချတာလည်းပဲလူတွေရဲ့အကျုပ်ချလို့များတော့မသိတော့ဘူးလူတွေထားခဲ့တဲ့အကျုပ်ချလို့များတော့လည်းမသိတော့ဘူးအဲ့မသိတော့တဲ့အခါကျဒီအကျုပ်ချကိုဆိုရတဲ့ကားရဖို့လို့ဖြစ်သွားတယ်ဗျာ။ဘာဖြစ်လို့လဲဆိုရင်တော့ဒီနှစ်8000လောက်ကဟိန္ဒူမပေါ်ခင်နှစ်ကပေါ့ဗျာနှစ်တည်းရပါဘူး။ဟိန္ဒူက9500လောက်ပဲရှိသေးတာဟုတ်။နှစ်8000လောက်ကနဝရီပေါ်နေပြီလို့ဆိုတော့အဲ့နဝပေါ်လာကြောက်စရာဆုံးတယ်ဗျာ။အဲ့နဝပေါ်လာကဘယ်လိုဖြစ်လို့အတ္တဆန်စီတယ်ဘယ်လိုအတ္တဆန်စီတယ်ဆိုတော့ငါပြီးခဲ့တဲ့ဘဝကလာခဲ့တာငါပါဘယ်သူမှမပါဘူးငကိုတော့ပြီးခဲ့တဲ့ဘဝတော့အမေရှိကောင်းရှိမယ်အဖေလည်းရှိကောင်းရှိမယ်ညီကောင်မောင်တော်ကကိုချင်းသားချင်းတွေလည်းရှိကောင်းရှိမယ်မိစေတဲ့ငါတွေလည်းရှိကောင်းရှိမယ်အဲ့ဒါတွေဒီဘက်ကိုလာတဲ့အခါကျတော့သူတို့ထားခဲ့ပါလားမပါဘူးတခါဒီဘက်ကတည်ရတဲ့အခါကျတော့လည်းပဲဒီဘက်မှာရှိနေတဲ့အမေလေးဖေးလေးညီကိုမောင်တော်တွေမိတ်ဒီဖေးလေးဆိုတာတွေကိုသူပို့နေတဲ့ကပိရှိတယ်လို့တော့မအောင်ပဲလူထားခဲ့ပါဗျာ။ဆင်ပါဗျာ။အဲ့ဒါပြောလို့ဆိုတော့သူတယောက်တည်းပဲ။ဟာငါတယောက်တည်းလာခဲ့တာ။ငါတယောက်တည်းသွားရမှာ။အဲ့လိုအထူးကြံအမြင်ဖြစ်တာပေါ့ဗျာ။အဲ့လိုအထူးကြံအမြင်ဖြစ်တဲ့အခါကျတော့ဟာငါကောင်းကိုလုံးပါပဲ။အဲဒုရစိတ်ကူးကြတာငါကောင်းအောင်လုံးပါပဲလို့ဆိုတာနည်းနည်းကောင်းအောင်လုံးနိုင်တယ်လို့ကနည်းနည်းကောင်းအောင်လုံးတော့ဘုရားတို့ပေးမယ်ကမယ်ယူမယ်တမ်းမယ်နည်းနည်းလောက်တာအတိအမှတရားဓမ္မတွေထိုင်မယ်လို့ဆိုတာကြာတော်တော်များများကောင်းအောင်ပေါ့အစိုးရတရားဓမ္မတွေသုံးတော်ထိုင်တယ်တော့ဖြင့်ဒါအကောင်းဆုံးသူ့ကိုသူဖြစ်သွားတော့အဲ့တော့ဘာလုပ်တာလဲသူကောင်းအောင်လုပ်တာအဲ့ဒီသဘောဝတရားတွေကိုလိုက်လိုက်လို့ရှိရင်အဲ့တော့တရားတွေကဘယ်ဥဒေချက်နဲ့လိုက်တယ်လဲလို့ဆိုရှင်။တောင်ဘွားဥဒေချက်နဲ့လိုက်တယ်။မှန်ပါဗျာ။အဲ့တောင်ဘွားဥဒေချက်ကလည်းပဲအဲ့တောင်ဘွားကဘယ်အရာတာတုံးလို့မေးလို့ရှိရင်အစောအဲ့တော့ပြောသလိုပဲလူအချုပ်ချလူတွေအထင်းလို့မနိုင်ရနေပြီးတော့ဟောတဘာဝတွေဖြစ်နေတောင်ဘွားကိုယူလိုက်ကြတာ။အဲ့ဒီလိုကနေပြီးတော့အာဘလို့ဆိုတော့အဲ့တောင်ဘွားရှိတယ်ဆိုတာဟိသူကလည်းပဲဆက်ခံလာပြီပေါ့ဗျာ။ဟိတုကဇက်ခံလာတော့အီဂျစ်တို့ဘယ်တော့ကနေဇက်ခံလာပြီဆိုတော့ဟိတုကတောင်ဘွားတွေကိုအမျိုးမျိုးပုံပုံတွေသူကဖန်ပြပြတယ်တက်တီရောပြမာရီရောမရဲရီရောပိတ်တာရီရောအတူတကယ်ရီရောပြောရရင်တော့လူတွေရောပေါ့ဗျာမှန်ပါဗျာအဲ့လိုဖန်ပြပြတဲ့ခါကျဘသူဖြစ်ဖြစ်ဘလောက်အများကြီးရှိရှိတယောက်ထဲသွားတယောက်ထဲလာဘလောက်ဒီများမျက်နှာငယ်ကြတော့တယ်လဲအားငယ်ကြတော့တယ်လဲလို့ဆိုရင်လမ်းလာတဲ့လူတယောက်ဟာလဘရတ္တပင်နေလို့သူ့ပါကြတဲ့သူတွေသဘောထားတယ်လဘရတ္တပင်နေဆိုတာအဲသူအဲ့ဒီတ္တပင်ကရောက်လို့ဒါအဲ့ဒီတ္တပင်နဲ့သူနဲ့နီးတယ်လို့ပြောရတယ်အဲ့ဒီတ္တပင်ကိုရှိတယ်လို့တော့သူကနေပြီးတော့သိမှမပြုဘူးအခုလည်းအဲ့ဒီတည်းပဲတတရားထဲမှာသူတို့ပြေးလာကြတာတဲ့ပြေးလာခဲ့တာဟာနောက်ဘဝတွေနောက်ဘဝရဲ့ကိုယ်ဘက်ကနောက်ဘဝကိုယ်ဘက်ကနောက်ဘဝလည်းကိုယ်ဘက်ကနောက်ဘဝတေးတေးတေးပြီးတော့အမေပိုက်ထဲဝင်းဝင်ဝဲဝဲလာခဲ့တာလို့ဆိုတာမျိုးလို့သူပတ်တော့အဲ့လိုဝင်တဲ့အခါမှာသူ့အခေါ်နဲ့လာသူတယောက်ထဲမှန်ပါအဲ့လိုတယောက်ထဲလို့ဆိုတော့ခဲဒီလိုဆိုရင်တယောက်ထဲသွားရပါအားငယ်စရာကောင်းလိုက်တာလို့ပြောချင်စရာပေါ့နော်အဲ့လိုအားငယ်စရာကောင်းလိုက်တာတဲ့မှာအားဖြည့်ဖို့ရတယ်ဟိသူကဘာလုပ်ပေးလို့ဆိုတော့မင်းတို့အတိတ်ကကံနေတော့ယူလာလို့ရတယ်လို့ပြောတော့ကံကောင်းနေကိုလုံးကြတာမှန်ပါဗျာအဲ့ကံကောင်းတွေလောက်တာလေဘာလို့လောက်တာတော့လဲသူ့အတွက်လောက်တာသူယူသွားဖို့အတွက်လောက်တာအဲ့သူယူသွားသွားဖို့အတွက်လောက်တယ်လို့အခုဂျိမ်းကြတော့ခုနဟိတုတဲ့ကူသူကြော်တော့ပါဟိတုကိုဖောက်တော့ပါဟိတုကိုဘယ်လိုဖောက်ပါလဲဆိုတော့ဘလုံးမတ်ကိုအဲ့ဒီကံနေနောက်ထပ်ဖြစ်เสียမရှိအောင်လုပ်မယ်အဲ့နောက်ထပ်ဖြစ်เสียမရှိအောင်လုပ်မယ်ဆိုတော့ဒီရတဲ့ကံနေပါလာခဲ့တဲ့ကံနေအကုန်ကုန်လုံးလိုက်နိုင်ရင်ဒီဟာနေပြီးသွားလို့ရှင်လည်းပဲသူ့သွားကြကံရှိတော့ဖြစ်တယ်အဲ့တော့ဝါကိုသွားတော့လို့အဲဂျိန်းကတော့ဟိတုရဲ့သားသွားပြီဟိတုကတော့တော့ဘွားတွေတော့ဘွားတွေသွားတယ်အမြင့်ဆုံးမြမာဘွားကိုသွားတယ်အခုဂျိန်းကတော့မဟုတ်ဘူးတကယ်ကိုကေဝလီဆိုပြီးတော့ဘာမှကိုမရှိတော့တဲ့အဖြစ်ဒီဟာနေပြီးသေပြီးတော့ကိုဘာမှကိုမရှိတော့တဲ့အဖြစ်ကိုသွားနေသွားမယ်ဟောအဲ့လိုမျိုးလို့သွားနေလုပ်တယ်ဗျာကြည့်တော့တဘာဝမြာ
လုံပြီးလို့ဆိုလို့ရှိရဲ့အဲ့ဒီသဘာဝကိုလုံနေတဲ့သူကသူ့ပဲရှိတော့လားဖြစ်တဲ့အတွက်သူ့အတွက်ပဲသူလုံတော့တယ်မှန်ပါဗျာသူ့အတွက်ပဲသူလုံပြီးလို့ဆိုတော့လောကကိုဖြည့်ဆည်းတာလို့ပြောရမှာဗျာတော့အချုံချာဖြည့်ဆည်းလို့လောကပြည့်စည်တာနဲ့သူတို့ဖြည့်ဆည်းလို့ပြည့်စည်တာဖြစ်တဲ့တဲမကွာလို့ကိုပြောရမှာဗျာမှန်ပါဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်တော့ဒီအချုံချာကိုအဲတောင်းစည်းလို့ရတဲ့ခိုးရှေးမွေးတတိယဖန်ဆင်းခဲ့ကြတာတရားအချုပ်ချာလို့တော့ဘသူမှဒါပြည့်စုံအောင်မလုပ်နိုင်ဘူးဘေးဟောက်ကြီးတကလားသူတို့ကိုကောင်းမဲ့လုံသွားကြတော့တယ်ဘယ်လိုပြောရမလဲနော်အဲသဘောဝတရားလိုက်ကြတဲ့သူတိုင်းဟာတကူကောင်းလုံးကြတယ်ပဲခရိယာတွေဆိုရင်လည်းသူကိုယ်ရဲ့ဘုရားသခင်ကြီးကိုသွားရဖို့လုံတာပဲမွတ်စလင်တွေဆိုရင်လည်းသူကိုယ်ရဲ့အာလာကြီးကိုသွားရဖို့ပဲတကယ်လို့အာနာအစီကိုရောက်လို့အာနာနဲ့တူတဲ့အတူတူနေရပဲဆိုရင်ဟိုမှာစားစရာလည်းဘာမှမပူရဘူးတဲ့။ပြားရည်တွေကချောင်းကြီးစီးပြီးလာနေတယ်တဲ့။ထောပတ်တွေလည်းချောင်းကြီးစီးပြီးလာနေတယ်။နှုတ်တွေလည်းချောင်းကြီးစီးပြီးလာနေတယ်တဲ့။အဲ့လိုမျိုးများတော့သူတို့သိနေကြတယ်။အဲ့နေရာသူရောက်ချင်တာပေါ့။သူရောက်ရင်ပြီးပြီပေါ့။မှန်ပါဗျာ။ဒီကရက်မှာအတက်ကလည်းပဲဒီတဲ့ပိုးကြီးတော့ပေါ့ဗျာ။မဟုတ်တော့ဘူးဗျာ။ဒီလည်းဘယ်တော့မှမတည်တော့ဘူးလေဗျာသူက။အဲ့မတည်တော့တာလေငါလို့ပြီးတော့ငါကဖြားတာဆိုတာလုံးဝမရှိဘူး။အမှန်။အဲ့ငါဖြားတာလည်းမရှိဘူး။ဟိုလည်းမရှိဘူး။တည်တာလည်းမရှိဘူး။စားကြလည်းမဟုတ်ဘူးအောင်ဆိုရင်ကိုယ်ကိုယ်အကုန်လုံးပြီးပြီပေါ့။ဒါပြောမဲ့စေတော့ကိုယ့်ကိုယ်ကပဓာဏထားတဲ့သူတွေကကိုယ့်ကိုယ်အတွက်အကောင်းဆုံးအရာကိုဖန်ဆင်းလိုက်ကြတာတော့။အမှန်ပါဗျာ။ဒါဖန်စိတ်ကဖန်ပြီးရင်လည်းတကယ်ထင်သွားမှာပဲဗျာ။အမှန်ပါဗျာ။အဲ့ကျုပ်စကားတော့တင်းတဲတော့ရှည်ပဲ။ဘုရားဘက်ကကြောက်ပန်းပါတပတ်တိကလုံနေတယ်ဆရာကြီးတောင်းတယ်သူကဘိဘတော့ယူတယ်တာတပီမယူဘဲနဲ့ထားခဲ့တယ်အတက်ကကြီးသွားပြီဆိုတော့တာတပီတရားတိုင်တဲ့အရွယ်ရောက်တဲ့အချိန်ကျတော့အာငါတို့ဟိုးလာတဲ့လုံလဲလို့ဆိုတော့အာကြောက်ပန်းငါတို့ကစိတ်ဆန်းတာပဲစိတ်နဲ့ဖန်ပြီးရတာပဲအဲ့လိုဆိုရင်ကတတိပြောင်းလုံမယ်ပါလို့ဘာလို့ငါတတိဆိုပြီးတော့လုံမယ်ဆိုတော့သူဖန်ဆင်းလိုက်တကယ်တတိဖြစ်သွားတယ်ဗျာစိတ်တည်းတော့တကယ်တည်းတော့မဟုတ်ဘူးပြောစေတော့တည်းမုံပဲနဲ့တည်းဖြစ်ပြီလို့သိနေပြီဆိုတော့ဆံကတော့မှန်ပြီးတော့ရပါဗျာဟုတ်ပါတော့ဘာမှမတော့ဘာမှမတော့သူ့လည်းခုလာပေါ်သွေးမာနေပြီးတော့မှန်ပါဘူးခုနေဟာငါလုံးချလို့လုံးတယ်ဆံကတော့ပြောရတယ်ဗျာမှန်ပါဗျာဘယ်ဟုတ်ကြားတဲ့အခါကျတော့ကျိုးတက်တုတ်ထားရတယ်ဖြစ်ရောက်တဲ့အခါကျတော့ဟာကလူရှိတဲ့နေရာတုတ်ထားပါနဲ့ဟာလူရှိတဲ့နေရာပဲတုတ်ထားပါတယ်ပြောရတာလေဗျာမှန်ပါတော့လေလွတ်တာဆင်းနေကြတယ်ကျမလားတော့ကျတော့ तू ကတတိယမကတော့ရှင်မင်းမဗန်တီးဟုတ်ပါဆိုတော့ရှင်မင်းလုံးကြီးတော်တဲ့ဟောတင်းကြိုက်သွားပြီးအုပ်မှုတွေပေါ်ပါတခါတဲ့တရားစီရင်နေတာလေဗျာရှင်မင်းကြီးဖြစ်တယ်မှန်ပါအဆင်းနှစ်ကြာတယ်မှန်ပါကြောက်သွားတော့လေအဲ့ဒီအယူတော့တော့လေပဲကြောက်ပါ့မဝိနည်းဆရာလောက်တယ်ကဘာကြီးရတယ်ကြောက်ပါ့ဝိနည်းဆရာဆိုပြီးတော့တခါတဲ့စောင်းကြီးထွက်အဲ့ဒါတော့တကောကြောင်မတပါကတိကဆိုတော့သူ့ရဲ့ဇပွဲပေါ်မှာအိမ်မှာသွားတင်ထားတော့ဟင်းကြောင်ဘန်းဝိနေဆရာဆိုပါလားဆိုတော့အဲ့ဒါကြီးကိုတထိုင်နဲ့တထိုင်ဖွက်လိုက်ပါလေဗျာအဲ့ဒီစောင်းကြီးလည်းကောယူလည်းပြောင်ပြောင်တော့ကဲကြည့်တော့စိတ်ဆန်းတာကစိတ်ကတော့လုံးရရတယ်လို့ဆိုတဲ့အကြောင်းကိုပြောတာပါတော့ဒါသူကတော့တပင်လုံးယူတဲ့အိမ်ပါတော့ဒါမဲ့လည်းကျုပ်ရဲ့ဥက္ကံတော်ဆိုလားဗတ်တိပြတာသူနာမည်ပေါ့နော်အခုလည်းပဲရှိပြီအဲကျောင်းမအခုတပတ်တိကလည်းဆက်လုပ်နေတော့ပဲအဲလိုပြောပါပေါ့နော်အဲဆိုလိုတာကတော့အဲလိုတတ်တတ်ပတ်ဖန်ဆင်းတယ်ဆိုပြီးတော့ဖန်ဆင်းယူတဲ့သူတောင်မှအဲလိုဖြစ်ခဲ့တာကိုလက်တွေ့မျက်တွေ့ကြနိုင်နေတယ်လို့ဆိုတော့တကယ်သဘာဝတောက်ကိုလိုက်ပြီးလို့ဆိုရင်ကတော့လို့လျောက်တော့ရောက်ကုန်တော့ပါပဲလို့လိုပြောပါပေါ့နော်เออเตียนี่ตึกไม่เอาไปนี่တော့ပဲဒီစကားเนเน่ดอรอมาไก่มาเลยใช่ป่ะဘာလို့ဆိုတော့ခင်ဗျားတို့ပြောอ่ะနေပြီးတော့တခါတည်းတစ်ခုတ်တည်းอ่ะขอပြီးတကလာပြုတ်ပါတယ်တော့ပြောပဲလဲနေရာသေးတယ်ခင်ဗျားတို့တရားလဲမနိုင်အောင်ဆိုတာမျိုးလို့ဖြစ်နေမှာဆိုတဲ့အတွက်ဒါမနေ့တော့ပြောခဲ့တာဆိုလို့ရှိရင်ကျုပ်တို့မြတ်စွာဘုရားလူတရားကိုသူရတာပေါ့ဟုတ်ပါဘူးလူတရားကိုရတယ်လို့ဆိုရင်အကြောင်းပေါ့သူပထမဆုံးဟောပြောတဲ့တရားဖြစ်တဲ့ဓမ္မစက္ကဘောဓနာတုတ်တာလည်းပါတယ်။အရိယသစ္စာ၄ပါးတရားဆိုပြီးတော့သူပြောချက်ကကိုထိရှားတယ်ပြောကြတယ်။အရိယသစ္စာ၄ပါးဆိုတဲ့ဟာကဘာတွေလို့လူရင်းသိနေတဲ့ဟာတွေပဲ
လူတွေပဲလို့သိနေတယ်လေဒုက္ခလည်းလူတွေသိတာပဲဒုက္ခဖြစ်ကြောင်းဖြစ်တဲ့မတရားဘူးလို့ဆိုတဲ့ဟာတွေလည်းပဲလူတွေသိတာပဲအဲဘက်ကဖြစ်တယ်လို့ဆိုတဲ့တရားတယ်ဆိုတာလည်းလူတွေသိတာပဲအဲတကယ်လို့များအဲတရားတွေကိုလုံးနိုင်ရင်တော့ဒုက္ခငြိမ့်တာပေါ့ဒုက္ခလွတ်တာပေါ့လို့ဒုက္ခငြိမ့်တာရဲ့ဒုက္ခရောက်တာရဲ့မတရားတာရဲ့တရားတာရဲ့ဆိုတဲ့အချက်၄ချက်ကိုလူတွေသိကြပါတယ်အဲ့ဒီကြပါမယ်လို့လည်းပဲစီးတဲ့စနစ်နဲ့ဟိုးဟာတော့မတိကြဘူးကဲအဲ့လိုမတိကြပါမယ်လို့လည်းဒီအချက်၄ချက်မတိဘူးရဲ့လို့တော့မရှိပါဘူးမတရားဘူးလို့ဆိုတာလူတိုင်းသိတယ်တရားတယ်ဆိုတာကိုလည်းလူတိုင်းသိတယ်ဒုက္ခငြိမ်းတယ်ဆိုတာလည်းလူတိုင်းသိတယ်ဒုက္ခရောက်တယ်ဆိုတာလည်းလူတိုင်းသိတယ်ဒီချက်၄ချက်ဟာလူတွေသိတဲ့အချက်၄ချက်ပါဒါကြောင့်လူတွေသိတဲ့အချက်၄ချက်ဖြစ်တဲ့အတွက်ဒီအချက်၄ချက်ဟာရိုးရိုးအချက်၄ချက်ပဲယူယူဆိုတဲ့စကားကိုပါဠိလိုပြောလိုက်တော့အရိယဒါအရိယအမှန်တရားလေးချက်ပဲဒီအရိယအမှန်တရားလေးချက်ကလူတွေရဲ့အမှန်တရားလေးချက်ပဲကြည်ကြည်သာကျုပ်တို့ဘုရားဗျာကသမုဒိသစ္စာလို့ဆိုတဲ့ဒီဆန်းဆန်းပြားပြားတွေကိုလုံးပါလည်းမဟုတ်ဘူးပရမတ္ထသစ္စာလို့ဆိုတဲ့သဘာဝတရားတွေကိုလုံးပါလည်းမဟုတ်ဘူးအရိယသစ္စာလို့ဆိုတဲ့လူတွေသိတဲ့ဒီတရားကိုပဲသူကနေပြီးတော့ဟောတာဆိုတာထိရှားတယ်လို့ပြောမှာပေါ့အဲ့တော့အဲ့ဒီလူတွေသိတဲ့အရိယသစ္စာ၄ချက်မှာမဂ္ဂအရိယသစ္စာဆိုပြီးတော့သူကလမ်းကြောင်းပေါ့ဗျာဒီနေရာလဲပြောရမှာဗျာမဂ္ဂအရိယသစ္စာလို့ဆိုတာမဂ္ဂသစ္စာလို့မသုံးကြတယ်နော်မှန်ပါဗျာမဂ္ဂအရိယသစ္စာလို့သုံးအောင်မှန်ပါဘာဖြစ်လို့လုံးဆိုလို့ရှိရဲ့အရိယအတွက်လမ်းကြောင်းဖြစ်တဲ့သစ္စာအဲ့တော့မေဃအရိယသစ္စာလို့ဆိုလိုတာပါနော်အဲမေဃဆိုတာလမ်းကြောင်းပဲဘာလို့ဆိုရင်လမ်းကြောင်းလို့ပဲဒီလမ်းပဲပေါ့သစ္စာဆိုတာတော့အမှန်ပဲပေါ့လမ်းမှန်ပဲပေါ့လူရဲ့လမ်းမှန်ရိုးရိုးလူရဲ့လမ်းမှန်ဒါကြောင့်မလို့အရိယလို့ဆိုတဲ့စကားကမေဃရဲ့တာပန်ကမလို့လေမေဃအရိယသစ္စာမေဃသစ္စာလို့လူတွေသိသုံးကြတယ်မှန်ပါသုံးကြမေဃသစ္စာဆိုတာမှန်ပါဘူးတကယ်တော့မေဃသစ္စာတွေဟာအများကြီးပဲမှန်ပါအကုသိုလ်လုပ်တဲ့သူတွေကလည်းအကုသိုလ်ကလည်းပဲမက်တာပဲဗျာဗျာမှန်ပါဗျာအကုသိုလ်ကတင်ကိုခိုးကြမယ်ခိုးကြမယ်ပါကြမယ်ဖြတ်ကြမယ်လိမ့်ကြမယ်ကောက်ကြမယ်ဟုတ်တော့မှန်ပါဗျာအဲ့ဒါတွေလည်းပဲလမ်းပဲဗျာမှန်ပါဗျာ तू ကဘယ်ရောက်ပါတော့လို့မေးတော့အပင်ရောက်ဟုတ်ဒါအပင်ရောက်အပင်ကတော့ဗန်းတိုင်ပေါ့မှန်ပါအဲ့ဒီကိုရောက်တာကလမ်းအဲ့ဒီလမ်းကဘယ်လမ်းတော့မေးတော့ခိုးတာဆိုတာဇာတာဖြတ်တာပေါ့ဗျာနော်เออเอราဖြစ်တယ်ပဲသူ့တော့ဒါအာဟုသလမေဃအရိယသစ္စာပေါ့เนาะဟုတ်เนาะအရိယဘောတော့လဲအာဟုသလအပါယမေဃသစ္စာပေါ့ဗျာမှန်ပါအဲမေဃအပါယသစ္စာလို့ပြောလဲပြပြပါတယ်เนาะမှန်ပါဗျာတခါကာမကုသိုလ်တွေကလဲလမ်းပဲဗျာကာမကုသိုလ်တွေလဲမေဃသစ္စာပဲတာမအားဖြင့်ပြောလို့ဆိုမေဃသစ္စာပဲအဲ့ဒီလမ်းကဘယ်ရောက်လို့လဲလို့နေတော့လူကောင်းသူကောင်းဖြစ်နေရောက်တာလူကောင်းသူကောင်းဖြစ်နေရောက်တာဖြစ်တဲ့အတွက်သူ့တော့အဲမေဃဒေဝအရိယသစ္စာလူကောင်းသူကောင်းကိုဒေဝလို့ပြောပါဗျာဒေဝနဲ့မနုဿကိုခြားမယ်ဆိုရင်အဲ့လိုခြားတာနော်မှန်ပါဗျာဒေဝဆိုတာဒိဗ္ဗဆိုတဲ့စကားတရားဗျာဗျာဒိဗ္ဗဆိုတဲ့စကားကတောက်ပါတယ်လို့ဒီပေရတယ်လူဟာတကယ်လို့ဗျာကောင်းမွန်ကျော်စောလာပြီတောက်ပါသွားတယ်ဟုတ်လားမှန်ပါဗျာအဲ့လိုပဲခြွေနဲ့ငွေနဲ့အာဓာနဲ့ဘာဝါနဲ့အဲပညာနဲ့ပေါ့ဗျာအဲ့လိုမျိုးလိုဖြစ်တယ်ဆိုရှင်ကတောက်ပါသွားတာမှန်ပါအဲ့ဒါကိုဒိဗ္ဗဒေဝလို့ပြောရတယ်အဲ့တော့မက်ကဒေဝအရိယဒီဒေဝသစ္စာလို့ပြောရမှာပေါ့နော်အရိယမဟုတ်ဘူးအရိယရကျုပ်ကအရိယထက်နေတာရှိနေတော့အရိယထက်ပြီးထက်သွားတယ်နောက်တခါယူပယူပကုသိုလ်ကလည်းပဲမက်ကနေပြန်ယူပကုသိုလ်လည်းပဲမက်ကသစ္စာပဲဒါပြည့်ဘာမက်ကသစ္စာတော့လို့မေးလို့ရှိရင်မြမယူပမြမမက်ကသစ္စာဟောသူလို့ပြောပါဗျာตัวอยู่บะเมมะลันจอกมามาเออตัวโซโลดาบ่เนาะตะคาอายุบะกุโดวะแล้วเวเมฆติสาเวตัวเบยตวาดะเมฆรงโลเมยได้ไคเนาะอายุบะบวะโกตวาดะลันจอกผิดเลยด้วยอายุบะเมฆติสาโลตัวโลบอกเออแล้วเมฆติสาโลตามังกาบอกรู้สิโลกิเมฆ
ဒီနဲ့ပြောနေပဲဗျာအဲ့တော့ယောဂီမေဃတွေနဲ့ယောဂီမနေအောင်ယုတ်လို့ဗျာဟောတဲ့မေဃနဲ့ဗျာဟောတဲ့မေဃမဟုတ်တာနဲ့ယောဂနဲ့အောင်ဆိုရင်ဖြင့်ကိုယ်ခွဲခြားခြားလေးဗျာဟောတဲ့ဒီမေဃကိုမေဃအရိယသစ္စာသူကတော့အရိယအဖြစ်ကိုရောက်သိနိုင်တဲ့လမ်းကြောင်းဖြစ်တဲ့အတွက်မေဃအရိယသစ္စာဟောလို့ဖြစ်ပါလေဗျာအဲ့ဒီမေဃအရိယသစ္စာကဧကရှိချက်ရှိတယ်မှန်ပါဗျာကျန်တဲ့ဒါပြည့်အကုသိုလ်ရဲ့အပါယဘက်ကသစ္စာရတော့ဣဒါမတစ်ချက်ရှိပါတယ်။သူလည်းရှိချက်ရှိပါပဲ။ဘာဖြစ်လို့လဲလို့ဆိုရဲကြ။သူလည်းမြင်တာပဲ။ပါပါမမသူကမြင်တော့မြင်တာပဲ။တွေးလည်းတွေးတာ။အော်တွေးတော့ဓမ္မတိဘယ်မိစ္ဆာတိကပ်ပါဘောပဲ။တိကပ်ပါဘောပဲ။တမ္မာနဲ့မိစ္ဆာပဲကွာ။မကအရိယသစ္စာကတမ္မာရိပါပဲ။ဒီလူရဲ့မြင်တတ်တယ်တွေးတတ်တယ်ပြောတတ်တယ်လုပ်တတ်တယ်နေတတ်တယ်ကြိုးစားတတ်တယ်နိုးကြားတတ်တယ်စိတ်ထားတတ်တယ်ဆိုရဲအချက်ရှိချက်ဟာလူရဲ့ခြေရာရှိချက်ပဲမကောင်းတာလုပ်လဲဒီခြေရာရှိချက်နဲ့လုပ်ပါပဲကောင်းတာလုပ်လဲဒီခြေရာရှိချက်နဲ့လုပ်ပါပဲအရိယာပြောင်းလုပ်လဲဒီခြေရာရှိချက်နဲ့လုပ်ပါပဲတဲ့ဒါလို့ဆိုရင်ဒီခြေရာရှိချက်ခြင်းများဖြင့်ဘာသူသေးလုံးလို့မေးပဲဆိုရင်သူကတမ္မာနဲ့မိစ္ဆာပဲကွာပဲ။တော့ကုဏတော်အကုသိုလ်မေကပဲဖြစ်ဖြစ်ဓမ္မကုသိုလ်မေကပဲဖြစ်ဖြစ်ယူပကုသိုလ်အာယုပကုသိုလ်မေကတွေပဲဖြစ်ဖြစ်အဲ့ဒီမေကလေးလမ်းဒါကြောင့်လေးခုဟာမိစ္ဆာမေကတွေ။အဲ့တော့မိစ္ဆာမေကတွေဖြစ်တဲ့အတွက်အကုသိုလ်မိစ္ဆာဒိဋ္ဌိအကုသိုလ်မေကရဲ့အခါဆုံးအချက်လက်ကမိစ္ဆာဒိဋ္ဌိဒုတိယအချက်ကတော့မိစ္ဆာပင်ကပ်ပါတွေးပါပေါ့သူမတွေးဘူးမတွေးပဲမနေဘူးဒါပေမဲ့လွယ်ပြီးတွေးတာပေါ့မိစ္ဆာဝါစာသူပြောမှာပဲချွတ်ချွတ်ချော်ချော်လေးပြောမှာပေါ့မှန်ပါရဲ့လေလုံလဲလုံပါပဲမိစ္ဆာကမ္မန္တာဟောတော့တခါသူကနေပြီးတော့နေလဲနေပြပါပဲကိုလည်းဟာနေလဲချိုးပြပါပဲအဲ့ဒါတော့မိစ္ဆာအာဇီဝါသူလည်းသူတက်ရှင်နဲ့ဟာလဲရှင်သန်နဲ့ဟာအကုသိုလ်လိုရှင်သန်တာလဲရှိတာပဲမဟုတ်လားအကုသိုလ်လိုပြုလုပ်တာအကုသိုလ်လိုပြောဆိုတာအကုသိုလ်လိုကြံစည်တာအကုသိုလ်လိုစိတ်ကူးတာမြင်တွေးမြင်တာပေါ့ဗျာတရားမိစ္ဆာတွေဖြစ်လို့တာပဲဒီနေ့တော့မဲ့ခင်နေပဲတော့ကျုပ်တို့ဘုရားဘာသာတွေအရိယမဲ့ခင်၈ပါးကိုအရိယမဂ်ကြီး၈ပါးလို့၈ပါးအရိယမဂ်ကသာလင်၈ပါးလို့ထင်တာဗျာမိစ္ဆာမဂ်ကြီးတွေကို၈ပါးလို့သူတို့မထင်ကြဘူးဗျာနော်မတိကြရတာဟုတ်လားတကယ်တော့ဒါမိစ္ဆာတဲ့သာမာกว่าပဲဒါကြောင့်ကျွတ်တို့ဘုရားဘုရားကိုကမ္မာတံဘုံတော်လို့ကျွတ်တို့ဘုရားရဲ့ဒုတိယကိုယ်ကြီးဟုတ်ဗျာတမ္မာတံဘုံတော်တံဘုံတော်ကိုယ်တိုင်တည်ဘာဟုကိုယ်တိုင်တည်တာဆိုတာတမ္မာသမာတရားကိုကိုယ်တိုင်သိတယ်ဟုတ်တယ်သမာတရားဖြစ်တဲ့အမြင်သမာတရားဖြစ်တဲ့အတွေ့အပြောအလုံးအမည်ကြိုးစားနှိုးချသိတာဟုတ်ဒီသမာတွေသိတာဒီသမာတစ်ချက်ကလေးပို့တာပဲဗျာကျုပ်တို့ဗျာဒီဒီတရားပေါ့ဗျာအဲ့တော့ပြောမစင်တော့ဒီမေဃအရိယပစ္စာဆိုတာကခုတသမာဖြစ်တဲ့ဒီရှိချက်ကိုမေဃအရိယပစ္စာပြောတာပဲအဲ့ဒီဘဂအရိယသစ္စာရှိချက်ကိုဘုရားနေပြီးတော့ပွားရင်ဘဂအရိယသစ္စာရှိချက်ကိုပွားလို့ရှိရတယ်အစွန်းတစ်ရလုံးလွတ်တယ်အစွန်းတစ်ရလုံးလွတ်တယ်တကယ်လို့မိစ္ဆာဘဂတွေနဲ့ပွားရင်တော့အစွန်းတစ်ရထဲမှာပဲနေတယ်အစွန်းတစ်ရတရရမှာကပ်တယ်ကာမအစွန်းမှာကပ်ပြီးတကလားအမြင်တွေတွေးတွေရေပြောတွေရေလှုပ်တွေရေနေတွေကျူးသားတွေပူကြတွေစိတ်ထားတွေလှုပ်ရင်တော့အဲ့ဒါတော့ကာကာဘမေတ္တာပေါ့ဗျာကာဘမေကမျိုးပေါ့ပေါ့အဲ့တော့တခါဒီရုပ်တွေပဲမြင်နေတယ်ရုပ်မဲ့တွေပဲမြင်နေပဲဒါဆိုတဲ့ဟာမျိုးလုံးနဲ့ယူပကုသိုလ်အာယူပကုသိုလ်တွေဘွားရတာတော့အဲ့ဒါလည်းပဲသာမိစ္ဆာဒိဋ္ဌိတိတ္တပါဝါစာကမ္မတအာဇီဝဝါယာမတတိတမာတိပေါ့ဗျာမှန်ပါဘုရားရည်ဖြစ်တာပဲဒီရှိချက်ပဲလို့ပြောရအောင်ပါเนาะအဲ့တော့ကျွတ်တို့တွေကသမှုတရားတစ္ဆာဆိုတော့
ဟုတ်ပြောတာပါဟုတ်ပါဘူးသမုဒယတစ္ဆာဆိုတဏှာလို့ဒီလိုလေးလောက်ပဲသိတတ်ကြတယ်ကနော်တကယ်တော့သမုဒယတစ္ဆာကိုတဏှာလို့တင်သိပါလို့ဆိုတာတဲ့သမုဒယတစ္ဆာလည်းအကြောင်းညာဟုတ်အကြောင်းပြည့်အကြောင်းတရားဟုတ်လားတစ္ဆာတွေထဲမှာအကြောင်းတစ္ဆာတစ်ချက်ဒုက္ခတစ္ဆာသမုဒယနဲ့ဘက်ကတစ္ဆာဆိုပြီးတော့နော်အကျိုးတစ္ဆာတစ်ချက်ဒုက္ခတစ္ဆာနဲ့និရောဓတစ္ဆာဆိုပြီးကျွတ်တူတိကြပြီးသားပဲမှန်ပါဗျာအဲ့တော့သမုဒယတစ္ဆာဆိုတာတဏှာလေးတစ်ခုလည်းမလုံးနဲ့မှန်ပါဗျာတဏှာနဲ့အပေါင်းပါရဖြစ်တဲ့မိစ္ဆာဒိဋ္ဌိမိစ္ဆာတက္ကပမိစ္ဆာမိစ္ဆာဝါစာမိစ္ဆာဓမ္မန္တမိစ္ဆာအာဇီဝမိစ္ဆာဝါယာမမိစ္ဆာသတိမိစ္ဆာတပါတိတီးရှစ်ချက်ကျုပ်တို့အရိယမဂ္ဂတစ္ဆာကြတော့အရိယမဂ္ဂကြတော့သမ္မာဒိဋ္ဌိသမ္မာတက္ကပသမ္မာဝါစာသမ္မာဓမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာသတိတပါတယ်ကာမနိမိစ္ဆာကွာဒီအကြောင်းတစ်ချက်ပါတော့အရိယတိစ္ဆာရဲ့အကြောင်းတစ်ချက်ပါမှားမြင်တာနဲ့မှားမြင်တာမှားမြင်တာမှားမြင်တာပါတွေ့တာနဲ့မှန်အမှန်တွေ့တာအဲမှားပြီးတော့ပြောတာလုပ်တာနေတာနဲ့မှန်ပြီးပြောတာလုပ်တာနေတာပါပြီးကြိုးစားတာလုပ်ကြတာစိတ်ထားတာနဲ့မှန်တိုင်းကြိုးစားတာလုပ်ကြတာစိတ်ထားတာဟုတ်ပါခင်ဗျာအကြောင်းမှားနဲ့အကြောင်းမှားပါပါခင်ဗျာဟုတ်ဒီတစ်ချက်ဟာကားကွာအဲ့တော့ကျွတ်တော့သမုဒယတစ္ဆာတဏှာတွေပဲတော့လေ။ဟာရောကျွတ်တော့မလုံးတတ်တော့ဖြစ်နေကြတော့။အဲလိုမျိုးလိုဖြစ်နေကြ။အဲ့တော့ဒါကျွတ်တို့ခုနမဲခင်ကိုပြောတဲ့အခါမဲခင်ကရှင်းချက်ရှိတယ်။ဟုတ်ပါဘူး။လူချင်းရပဲလို့ပြောပြောလူတိုင်းလူတိုင်းဟာမြင်တတ်တယ်၊တွေးတတ်တယ်၊ပြောတတ်တယ်၊လုံးတတ်တယ်၊နေတတ်တယ်၊ကြိုးစားတတ်တယ်၊လို့ကြားတတ်တယ်၊စိတ်ထားတတ်တယ်။ဘသူမဆိုလို့လို့ကြိုးစားတတ်တာပဲ။ဘသူမဆိုလို့လည်းသတိထားပြီးလို့လည်းလို့ကြားတတ်တာပဲ။ကိုယ်တို့ကြားကြတာလူကြားလို့တာပေါ့ဗျာနော်အဲဘယ်သူမဆိုလို့လဲကိုလည်းဗာနဲ့ပြန်တာနေနေတာလဲချိုးထားကြတာပဲလုံတာလဲလုံနေကြတာပဲပြောတာလဲပြောနေကြတာပဲအဲတွေးတာလဲတွေးနေကြတာပဲမြင်တာလဲမြင်နေကြတာပဲလို့ဆိုတော့အမားလားအမားလားဒါပဲပါတယ်အဲအဲ့ဒါပဲပါတယ်ပြောကြတာအမားကသမုဒယတစ္ဆာအမှန်ကတော့ဘက်ကအရိယတစ္ဆာဘက်ကအရိယတစ္ဆာဟုတ်တယ်ဗျာအဲ့ဒါကလေးပဲပါတယ်လို့သူပြောကြပါလို့အဲ့တော့ဂါဂဒါနာလူတွေကဒီသစ္စာကိုမသိကြဘူးပေါ့ဗျာမှန်ပါဗျာသိတော့သိတယ်ပါတာကိုပါတယ်လို့သိတယ်မှန်တာကိုမှန်တယ်လို့သိတယ်သိပေမဲ့ဒီပါတာကိုစိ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 တယုတ်နဲ့တရားနဲ့ပြီးပြောင်းမလုပ်တတ်တော့ဒီပါတာမပယ်နိုင်ဘူးဟုတ်တယ်ဒီမှန်တာကိုလည်းပဲမှန်တာမှသိတယ်သူ့အချိုးကျကျလေးနဲ့ပြီးပြီးမသိတဲ့ခါကျဒီမှန်တာကိုမပွားနိုင်ဘူးမပွားနိုင်ဘူးမပွားနိုင်တတ်ကြဘူးအဲ့လိုမပွားနိုင်တဲ့အခါကျတော့လည်းပဲပွားမှသိရတဲ့အရာတစ်ခုရှိတယ်။ပွားမှသိရတဲ့အရာတစ်ခုကဘာလဲလို့ဆိုရင်တော့ပွားတဲ့အခါမှာဘာကိုပွားမှတုံးလို့မေးတော့အဲပွားတာကတော့ခုနကဘာကိုပွားမှလို့ပြပါစကားနည်းနည်းလေးရှုပ်တယ်ဗျာ။အပွားခံရတဲ့အရာကဘယ်သူလဲ။ပွားသူကဘယ်သူလဲ။အပွားသူနဲ့အပွားခံရတဲ့သူဆိုတာလေးကလည်းကျုပ်ကခံရလို့ဆိုတဲ့စကားပြောကျုပ်တို့ကမှမပြောတာနဲ့တယ်ဗျာအပွားခံရတာလည်းပွားတယ်လို့ပြောတတ်ကြတယ်ပွားတာလည်းပွားတယ်လို့ပြောတတ်ကြတယ်ဗျာတတ်တာရဲ့ကာရဲ့နှစ်ခုမှာပေါ့ဗျာတကယ်တော့ဘက်ကအရိယတစ္ဆာကပွားတတ်တယ်ဖြစ်စီဟုတ်ပြီအပွားခံရမယ့်ဟာဘယ်သူလို့အဲအပွားခံရမယ့်ဟာဘယ်သူလို့ဆိုတော့ဒုက္ခအရိယတစ္ဆာကိုပွားမှာဒုက္ခဟုတ်တော့ဒုက္ခအရိယတစ္ဆာကိုပွားမှာရှေးခါကအဲ့လိုပဲသဘောတရားကိုလိုက်စားကြတဲ့သူတွေလွဲကြကြဗျာမသိတော့လွဲတာပေါ့ဗျာအမှန်ရနဲ့ပဲလွဲကြတော့လွဲတာပေါ့ဗျာဘာလို့လွဲတော့ဆိုတော့မဂ္ဂအရိယတစ္ဆာကဘာကိုပွားတယ်လို့ဆိုတော့နိဗ္ဗာန်ကိုပွားတယ်ကြည့်ကြည့်ကြတော့ပေါ့ဗျာနိဗ္ဗာန်ကအစိုက်ခံပစ္စည်းပဲရှိတာဒီတစ္ဆာ၄ချက်ပါကိစ္စ၄ချက်ပြောတဲ့အခါမှာနိဗ္ဗာန်ရဲ့ကိစ္စကအစိုက်ခံတဲ့ကိစ္စမှန်ပါဒုက္ခရဲ့တစ္ဆာကဘာအပွားခံတဲ့ကိစ္စအဲ့တော့အပွားခံကဘသူဘသူအတိခံရမှာတုံးလို့မေးလို့ရှိရဲ့ဟောဒုက္ခတစ္ဆာအတိခံဘသူနဲ့တိပါတုံးလို့မေးတော့ပွားတဲ့စိတ်နဲ့တိပါပွားတာကဘာလို့ဆိုတော့ဘက်ကအရိယတစ္ဆာဟောဘက်ကအရိယတစ္ဆာကဒုက္ခကိုသူတိပါအဲလိုမျိုးလို့ဆိုတော့ခုကတော့နိဗ္ဗာန်ပဲတိရမယ်ဆိုပြီးတော့ကဲကြောက်သူတို့များဒါမှားတာပေါ့ဗျာအဲ့ဒါကိုနိဗ္ဗာန်ကိုတခါတည်းသူတို့ကနေပြီးအဲ့ဒါတိရမှာတိရမှာနဲ့အဲ့နိဗ္ဗာန်ကြီးကိုပဲသူတို့ကြည့်ပြီးနေကြတယ်ဟုတ်လားအဲ့တော့ဟာနိဗ္ဗာန်အတိပြပြီးဒီမှာပေါ့ဗျာတနေ့ကြောက်တခါတည်းကြည့်ကြည့်ကြတာတော့ပေါ့ဗျာနိဗ္ဗာန်ဆိုင်ကြပြီးစီးပဲအဲ့ဒါအဲ့လိုဆိုတော့ခုနကတော့ဒုက္ခကိုတိပြီး
မက်ကကိုပွားမှဒုက္ခတည်ပြီမှန်ပါမက်ကမပွားရင်ဒုက္ခမတည်ဘူးဘာဖြစ်လို့ဒုက္ခမတည်ပါတော့ဆိုတော့ဒုက္ခကသူကဘာဖြစ်လဲဆိုတဲ့ခါလေးတော့မတည်ရတဲ့စိတ်ကြီးဖြစ်တယ်ဒုက္ခဖြစ်တယ်လို့ဆိုတဲ့အရာမတည်ဘူးဒုက္ခကဖြစ်နေတယ်ဒုက္ခဖြစ်နေဥပမာတို့ခင်ဗျားတို့တွေမေးကြည့်ကြကိုကိုကိုပဲကဲငါဒုက္ခလွတ်ပလားငါဒုက္ခရှိသေးတယ်လားဆိုတဲ့သုံးသိဘူးဒုက္ခလည်းပေါ်လာသေးတော့လည်းပဲမရှိဘူးလို့လို့တော့ဖြစ်တာပေါ့ပေါ်လာရင်တော့လည်းပဲဖြစ်တာကိုလည်းတွေ့ရတာပေါ့တဲ့ဒီလိုပြောကြတာပဲပေါ်လာမှပဲတည်တာဗျာပေါ်မလာလို့ရှိရင်သူ့ရှိတာမတည်ဘူးဗျာမတည်တော့မဂ္ဂရိယပြစ်တာမပွားတော့ဒုက္ခကိုတည်တာမဂ္ဂရိယပြစ်တာပွားရင်တော့ပေါ်မလာပဲတဲ့ကိုဒုက္ခကိုတည်ပြီအဲ့လိုပေါ်မလာပဲတဲ့တည်မှသူလည်းပဲအမြစ်ကထုတ်တယ်ပါမို့လားဘောလာပါတိပြီဆိုရင်တော့မလွယ်ဘူးလို့ပြောကြတယ်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒုက္ခကိုမဂ္ဂရိယသစ္စာပွားပါဒုက္ခတိပါဆိုတာလူတွေကဒုက္ခကိုတိတဲ့အခါမှာတော့စိတ်ကုန်ပါတယ်တိတဲ့အခါမှာစိတ်ကုန်ဝင်ပဲအဲ့ဒီဒုက္ခကိုတွန်းထုတ်ပြည့်လို့ကိုမရဘူးကြီးတတ်ပြည့်လို့ကိုမရဘူးအဲ့လိုမရတာဖြစ်တဲ့အတွက်ဒုက္ခမရောက်အောင်ပတ်တတ်တယ်လို့ဒုက္ခမရောက်မတတ်နိုင်တော့ဘာဖြစ်တော့ဆိုရင်တော့ဒုက္ခရောက်တော့လဲအဲဒုက္ခမျိုးစေ့ကိုရှင်းသန်းနေတဲ့ဘဝကျင်မှာလဲအာယုပြန်လေးရှိတာကိုအဲ့ဒီအာယုတွေကနေပြီးတော့ဆွဲပြူပြီးတော့ညှို့ဝင်လိုက်တဲ့အခါမှာဒုက္ခပဲပေါက်သွားနေပြီရောကိလေသာဆိုပြီးတော့ထလာတော့ခင်ဗျာအဲ့ထလာတဲ့အခါကျတော့ဟောကြီးလာတဲ့အခါကျတော့လည်းပဲရင်းခေါ်လာတဲ့အခါသူကတီးပြန်နေတော့လာတီးတယ်ဆိုတော့ကတခါထလို့ရတယ်။အဲဒီကလည်းတခါထလို့ရဒုက္ခမျိုးကလည်းပြန်ပြီးတော့ကြာတယ်။ပြန်ပေါက်လာတာ။ပြန်ပေါက်လာ။အဲဒါဖြစ်တဲ့အတွက်ဒုက္ခကိုငြင်းအောင်ကိုလုပ်လို့မရဘူး။မရဘူး။အဲမသိနေတဲ့ဒုက္ခကိုကျုပ်တို့သိအောင်ကိုလုပ်ရမှာပဲ။မသိနေတဲ့ဒုက္ခကိုသိအောင်မလုပ်နိုင်ရင်အဲဒီဒုက္ခကိုကျုပ်တို့ငြိမ့်တိုင်ဘူးလို့။ကျုပ်လည်းတတ်နေပါလေ။လည်းပါနေပါပဲ။သူမသိမှမသိတာဆိုတော့ပေါင်းမျိုးစေ့တွေပေါ့ဆက်ကြည့်ပြုံးနေတယ်မှာပေါင်းမျိုးစေ့တွေမြင်မှမမြင်ရပဲဘယ်နေရာပဲပဲလို့လည်းပဲသူ့ရေနဲ့မိုးနဲ့အစင်တင့်သွားတဲ့ခါကျတော့ဆက်ပင်နေလဲဆိုင်လိုက်ပြီစေတော့ဆက်ပင်နေထက်အရင်ကြော်ပြီးတော့ကြီးသွားလို့ဆက်ပင်နေရသူ့ရဲ့အောင်းခံရပြီးဒီကလာမဖြစ်တော့ဘူးဆိုတော့လူတွေကနေပြီးတော့ပေါင်းတော့ကားရတာပေါ့ဗျာဒါပုံရတယ်ဆိုတာမျိုးတွေလောက်ကြတာပေါ့နော်ဆိုလိုတာကတော့အခုလည်းကျုပ်တို့လည်းပဲဒီတိုင်းပဲဗျာသူကမတည်ရတဲ့အချက်ကြတဲ့အခါသူ့ဟာသူ့ပေါက်လာပေါက်လာပြီးသူ့အချိန်ကျတော့တီးပြနေတော့တီးတာတလုံးတလေတီးတာမဟုတ်မျိုးစေ့အများကြီးကျဲချာရတာတပင်းသလို့ရှိရင်ဆာမျိုးစေ့ရောများစွာကျဲချာပေါက်တဲ့အကြားလေးသူ့လေးပုံပြီးတော့သွားပြီးတော့ဟုတ်တယ်ကျွားတော့ပြည့်စည်တော့တာပဲသူ့ပြောကြတယ်အဲအဲ့ဒါကိုအဲ့လိုမျိုးလို့မဖြစ်ရလေဟာဒုက္ခကိုဒုက္ခတိုင်းမထားပါနဲ့ဒုက္ခကိုမဲခနဲ့မဲခအရိယသစ္စာဟုတ်တယ်မဲခအရိယသစ္စာနဲ့တီးအောင်လုပ်ပါဒီပါဗျာဒုက္ခကအတိခံပစ္စည်းမဂ္ဂအရိယတစ္ဆာကတိတတ်တဲ့ပစ္စည်းအဲသူကဘွားပါဘွားပါတိပါဘွားတော်တာအဲဘွားတိတတ်တဲ့ပစ္စည်းကိုတိတတ်တဲ့ပစ္စည်းကိုလည်းပဲများများလုပ်ရတယ်များများလုပ်တာကိုဘွားတယ်ခေါ်တာပါဗျာတိတတ်တာတွေများများလုပ်ပြီလို့ဆိုတဲ့အခါကျတော့ဒုက္ခကိုတိပါတိတတ်တာတွေကဒုက္ခဘဝဒါတွေကိုတိလို့လည်းပဲမကြိုက်ဘူးတော့အဲဒုက္ခဘဝဒါတွေတိတာတွေကတော့တကယ်လို့ယူပါတွေကိုဘွားမယ်ဆိုရင်ဘလို့ဘွားဘွားဒုက္ခမတည်ဘူးယူပါပဲတည်ပါတယ်အာယူပါတွေကိုဘွားမယ်ဆိုရင်လည်းပဲဘလို့ဘွားဘွားအခြေရှိပြဘွားတတလုံးဘွားသူကအာယူပါပဲတည်ပါပဲမတည်ပါပဲခုနဒုက္ခတော့မတည်ဘူးဒါကာမကုသိုလ်တွေဘွားဥပလာဘွားဘွားမြင်တော့ဘွားကာမကုသိုလ်တွေခါတယ်အဲဘွားလည်းပဲသူကဒုက္ခတော့မတည်ဘူးဘာလို့လဲတော့အဲ့ဒီဟာတွေကဘွားမျိုးချတာဖြစ်ဖြစ်ကံလာရဲ့အဲလိုမျိုးလိုဖြစ်တဲ့အတွက်ဘဟုတာကိုသွားပွားရင်တော့လေမေဃတိစ္ဆာကိုပေါ့အရိယမေဃမေဃအရိယတိစ္ဆာကိုဘဟုတာကိုသွားပွားရင်တော့လေမေဃအရိယတိစ္ဆာရဲ့အာယုဘဟုတာကိုအာယုထားပြီးမေဃအရိယတိစ္ဆာဖြစ်နေပွားရင်တော့လေဘယ်တော့မှဒုက္ခမတိဘူးလို့အဲတို့ဆိုလိုတာဗျာမှန်ပါဗျာအဲတကယ်လို့များအဲမေဃအရိယတိစ္ဆာကိုပွားတဲ့အခါမှာသူရဲ့အာယုဖြစ်တဲ့ဒုက္ခအရိယတစ္ဆာကိုဆဲ့လိုက်မှတ်တာပွားပြီလို့ဆိုရင်တော့ဒါတကယ်ပဲမဂ္ဂအရိယတစ္ဆာကိုသူပွားနိုင်တာဖြစ်တဲ့အတွက်ဒုက္ခကိုနည်းနည်းပွားရင်နည်းနည်းသိဒီတဲ့လက်လက်လောက်ပွားရင်လက်လက်လောက်သိများများပွားရင်တကယ်များများသိ
ဒုက္ခအရိယတ္ထာကိုသေသေးချာချာသိပြီလို့ဆိုတော့ခေါ်ဒီဒုက္ခအရိယတ္ထာရဲ့အကြောင်းဖြစ်တဲ့သမုဒိယအရိယတ္ထာလို့ဆိုတဲ့အမြင်မှအတွေ့မှအပြောမှအလုံးမှအနေမှတွေနဲ့ခုနကတော့အပြောတွေအလုပ်တွေမိစ္ဆာဝါစာမိစ္ဆာကမ္မတာမိစ္ဆာအာဇီဝတွေကိုဒုက္ခဖြစ်တာဟောဒီမိစ္ဆာဝါစာကမ္မတာအာဇီဝတွေကနေပြီးတော့ဝါယာမတွေတတိတွေမိစ္ဆာဖြစ်တဲ့ဟာတွေတမာတိတွေဖြစ်ပြီးမိစ္ဆာဒိဋ္ဌိတွေမိစ္ဆာတက္ကပတွေဖြစ်ပြီးအဲ့ဒီမိစ္ဆာမဲ့ကင်ရှင်းချက်ဖြစ်ပြီးတကလားတို့ဒီခုနဟိုတဲ့မတိရဲ့ဒုက္ခတရားတွေဖြစ်တာလို့ဟောသူသိသွားတယ်ဆိုတော့ပိုက်ချတိတယ်လို့ဆိုတာပြောလို့ပြောတယ်နော်ဒုက္ခတိတာကိုတိတယ်ဒုက္ခကိုတိတယ်ဆိုတော့သာသာတိတယ်လို့မဟုတ်ပိုက်ချတိတယ်ပိုက်ချဆိုတာဘာလို့မပြီးတော့ဟောသူဖြစ်တာဘာကြောင့်ဖြစ်တာဟုတ်တယ်သူဖြစ်တဲ့အတွက်သူကနေတော့ဘာပေါ့ပါပိုက်ချတာအကြောင်းပြောတာနော်ပိုက်ချတယ်ဆိုတာပြိဿုပန်နဲ့တိတာကိုပိုက်ချတိတာဟုတ်ကလားဗျာဟုတ်ပါဘူးဗျာပြိဿုပန်နဲ့တိတာကတော့ပြိဿုပန်နဲ့တိတာပဲပေါ့နော်ဟုတ်ပါဒီကောင်ဟာဘယ်မျိုးကနေပေါက်လာတယ်ဆိုလဲနောက်တခါဒီကောင်ကတော့ဘာဖြစ်အောင်ပါလဲလို့သူ့ရဲ့အတိတ်ကိုလည်းတည်တယ်သူ့ရဲ့အနာဂတ်ကိုလည်းတည်တယ်သူ့ကိုလည်းတည်တယ်လို့ဆိုတော့ကာလသုံးတန်တည်သွားတာကာလသုံးပါးတည်သွားတာကာလသုံးတန်နဲ့ဒီဒုက္ခကိုတည်တာကိုပိုက်ချတည်တယ်ဒါလိုပြောလို့ဆိုတာပေါ့နော်အဲဒုက္ခသစ္စာပရိဇာဒနာဒုက္ခသစ္စာကိုပိုက်ချတည်တယ်ဒုက္ခသစ္စာပိုက်ချတည်တယ်ဆိုတာဘယ်သူကပါဘုသူနဲ့ بوا ပါတည်တာဆိုမေတ္တာအရိယတစ္ဆာ بوا ပါတည်တာဘဂရိယတစ္ဆာကိုမနှိုးနိုင်ကြရှိတော့မှန်ပါတယ်ဒါဒုက္ခအရိယတစ္ဆာကိုပိုက်ချပြီးတော့တိလို့ကိုမရမှန်ပါအဲ့ဒါလိုပိုက်ချပြီးမတိမတော့ဟဲ့ဒါကြီးကဘလူလားတဲ့ဟာကြီးဘလူလားတဲ့ဟာကြီးရဲ့အကြောင်းတော့ဖြစ်ဘလူချင်းပေါ့ဆိုပြီးတော့အာတာကင်းပြပါလားအဲ့လိုအာတာကင်းပြသွားပြီဒီဒုက္ခအရိယတစ္ဆာကိုဖြစ်စေနိုင်တဲ့ဒီခုနမိစ္ဆာမဂ္ဂဖြစ်တဲ့မဂ္ဂမိမဂ္ဂရှိချက်ပေါ့ဗျာအာဟုတုမဂ္ဂရှိချက်ဖြစ်ဖြစ်ဓမ္မကုတုမဂ္ဂရှိချက်ဖြစ်ဖြစ်ယူပါကုတုအာယပါကုတုမဂ္ဂရှိချက်ဖြစ်ဖြစ်မိစ္ဆာဒိဋ္ဌိနဲ့ဖြစ်ကြတဲ့အဲ့ဒီအာဟုတုတွေအာဟုဓမ္မကုတုတွေယူပါကုတုတွေအာယပါကုတုတွေဖြစ်တဲ့သမုဒိယတစ္ဆာတွေကိုညီးဝဲအဲ့လိုလဲညီးဝဲပြီလို့ဆိုတဲ့အခါကျတော့ဟောတွားတည်ပြီးကြလားအတူတူအာတာမရှိတော့အာတာမရှိတော့ဆိုအာတာကုန်သွားပြီလို့အာတဝခေယဖြစ်ပြီလို့ဆိုတဲ့အခါကျတော့အာတဝခေယလည်းဖြစ်ရောသူကဒုက္ခငြိမ့်ပြီလို့လားအဲ့ဒါကိုနိရောဓရောက်တယ်နိရောဓဆိုင်တယ်မျက်ပေါက်ပြူတယ်လို့ဒီလိုမျိုးလို့ပြောတော့ပါဗျာအဲ့တော့ဒီအရိယတစ္ဆာ၄ချက်ကိုဒီလိုမျိုးလေးနဲ့တစ်ခုနဲ့တစ်ခုချိန်ဆက်တယ်ဗျာအဲ့လိုမျိုးလေးတစ်ခုနဲ့တစ်ခုချိန်ဆက်တာလည်းပဲသူတို့အပြီးပြန်တိနေကြတယ်ဗျာစာပေကသူကပြောတယ်ဗျာဘယ်လိုပြောလို့ဆိုတော့မဂ္ဂဖလာတမာရမဏဘူတော့အတိကတဓမ္မောတဲ့အတိကတဓမ္မလို့ဆိုရဲနိဗ္ဗာန်ပါတဲ့မဖို့လို့ရဲ့အာယုံတရားစာရဲ့ပေတဲ့ပါကိုကျုပ်တို့ပြောထားတာရှိတယ်ဗျာဒါလို့ဆိုတော့ကျုပ်ကမဲ့ဘွားပူပွားတယ်ဆိုတာနိဗ္ဗာန်အာမြူပါအော်အဲ့လိုမျိုးလို့ဖြစ်တော့မှန်ပါမှန်တကယ်အာရုံပြုရမှာကဒုက္ခလို့ပြောပါဒုက္ခကိုအခြေခံဟုတ်တယ်အဲ့ဒီဒုက္ခကိုကျွန်တော်ကအာရုံမပြုနိုင်ဘူးဆရာမင်းကနေပြီးတော့မကင်ရှစ်ချက်မဖြစ်တတ်သေးရင်ဒီဒုက္ခကိုအာရုံမပြုနိုင်ဘူးဒုက္ခကိုအာရုံပြုနိုင်အောင်အတွက်ဒုက္ခကိုဖြစ်စေတတ်တယ်ဖြစ်တယ်ဖြစ်စေတတ်တယ်သမုဒိယဖြစ်တယ်အချုပ်ချာပါဗျာဒီအချုပ်ချာချုံးပေါက်လို့ဖြစ်တဲ့အဖြစ်လောက်ရောက်ပါလူဇံဝင်ရမှာမှန်ပါဒီဒုက္ခကိုဖြစ်စေတတ်တဲ့လူအချုပ်ချာကိုချိုးဖောက်တဲ့လူတွေရဲ့အပြစ်အဒါစားတွေကိုလူဇံဝင်ရမှာဇံဝင်တဲ့အခါမှာမှသူကပြောလို့မဲခါကဒုက္ခကိုအာရုံပြုနိုင်တဲ့အဖြစ်လောက်ကိုရောက်တာပါလို့ဒီလိုဆိုလိုတာလေနော်မှန်ပါကဲဒီကနေ့ဒီလောက်ပဲတော့ရအောင်ဗျာနော်အချိန်နဲ့ပုံသားလို့ပြောကြပါဦးဗျာကျေတော့ဖြည်းဖြည်းပေါ့ဗျာเนาะမှန်ပါဗျာကဲဟုတ်ပြီဒါတော့ပဲဝါးသာတိုင်ကြရဲဆို3ချိန်တော့ဒါပြီးခေါ်ပြီးဒီလိုချုပ်ကြတော့ဆိုညာသာဓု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 ကဲဘုန်းတော်ကဒီတာကြီးခေါ်